69အဲဇန်နဝါရီလ7ရက်ဖြစ်ပါပြီနော်ဒီနေ့နေ့တွေကြာပါလားဟုတ်လားမှန်ပါဗျာဒီနေ့နေ့တွေကြာမှာ72ရက်16ရက်14ရက်15ရက်ဟမ်15ရက်နာပြီးမှလာတယ်ဟုတ်ပြီဟုတ်ပြီဒီကတော့ဘာကလေးပြောအောင်နော်မှန်ပါဗျာသူကဘုရားနောက်ကိုလိုက်ကြတယ်ဗုဒ္ဓဘာသာဝင်မျိုးနော်မှန်ပါဗျာဘုရားညီချမ်းတယ်လို့အဲ့ငိမ့်ချမှုရအတွက်ဘုရားပေးတဲ့ငိမ့်ချမှုတို့ရဖို့ရတော့ဘုရားတော့လည်းကြတော့ဆိုလည်းကြတော့ဘုရားကိုလည်းတိကိုတိမှာဖြစ်ပါပါတော့ဘုရားတိမယ်ဆိုတာဘုရားရဲ့အဲရုပ်အနေထားပေါ့နော်ဘုရားရဲ့ရုပ်ဆိုတာရုပ်လှုပ်ရှားမှုအနေထားကိုအဲဖြစ်ရပြည့်ကိုတိပါလဲပဲနောက်ဘုရားရဲ့ဒီတခါပြောတဲ့အနေထားတော့ဘာလို့ပေါ့တော့အဲ့လေပူတည်လာပြီးတော့သူဘာပြောတာဘယ်ဟာကိုပြောတာဆိုရဲအီချင်းနေပါတိပါပါเนาะအဲ့လို့ဆိုတော့ဘုရားကိုတိဖို့ရတာနံပါတ်1ကတော့ဘုရားရဲ့အဲရုပ်အနေထားပေါ်ပြန်နေပြည့်ရွှေတွေပါဖြစ်တယ်ဆိုတာအဲ့ဒါကိုမမူတွေမပါပဲအလူတွေမပါပဲတိဖို့ရတဲ့သိတ်တိထားပါဘိုးနို့အားလုံးဘုရားကိုတိကြတာအစ်တန်ကိုအပူကြီးကိုအဘိုးစင်တော့သောင်းမကသောင်းတဲ့တော့ဘုရားတကယ်ရှိတယ်ဆိုတော့အဲ့ဘုရားပုံပြောက်တော့တယ်အနေထားရှိတယ်လို့ပြောရပါတော့เนาะမှန်ပါဗျာအောက်ဆိုတော့ဒီဘုရားကဒီသူ့ဘဝလေးမွေးရနေပြီးတော့ဒီအထိရှိတယ်တော့ပဲရှိတာပေါ့လားမှန်ပါဗျာဒါဘုရားတက်ကတော့45နှစ်ရှိတာပါเนาะမှန်ပါဗျာအဲဘုရားဖြစ်တဲ့သူရဲ့အသက်က80ရှိတာအဲ80ဆိုတာကပြီးခဲ့တဲ့တဘဝနဲ့စာလိုက်ရင်ကိုအတူတူဖြစ်သွားပြီနောက်ထပ်တဘွားတွေတဘွားတွေဘွားတရားတွေဘွားတစ်ထောင်တွေဘွားတစ်သောင်းတစ်သိန်းတစ်သန်းတကယ်တတိချေမကပေါ့နော်အဲ့ဒီလိုပြန်မျိုးနဲ့စားလိုက်ပြီးစေဒီဘွားမှာမဟုတ်တော့ဘူးဆိုတော့သဲမုံလေးတစ်ပုံနဲ့ညကြီးညကြီးမုံလေးတစ်ပုံနဲ့ညကြီးထူကြီးလောက်ပွားသွားပြီပြောချက်ဆိုတော့ပါဘာဖြစ်လို့ဆိုဘုန်းတော်ဖျား90နဲ့တကဘာထက်ကလေးကပြောတယ်ဘုရားဖြစ်ဖို့ရပ်ဖြစ်မယ်လို့အဲ့ဒီဘုရားနေရောဘုရားလေးပေးတာကိုရရှိခဲ့တယ်လို့မျိုးလို့လို့ဘုန်းနဲ့သိထားကြတာမဟုတ်လား90နဲ့တကဘာလို့ဆိုတဲ့ခါကျတဘာတွေလည်းနေရမှာမဟုတ်နော်ဘုန်းတော်ဒီကဘာကလေးထဲမှာပါဒီဘုရားပွင့်တာဒီကဘာလေးထဲမှာတော့မှလည်းပဲအဲတကယ်ကြတော့ဟုတ်တော့ဟုတ်ပဲပုံဖြစ်ဘူးနော်ဒီကဘာကလေးထဲမှာသူ့ရှိရပွင့်တယ်ဘုရားသုံးခုတော့ရှိတယ်လို့ပြောတယ်နော်သူရှိရဖရာတူနဲ့သူပေါ့နော်အဲ့ဒါဘလောက်กว่าလဲလို့ဆိုနှစ်နဲ့တွေ့လို့မရအောင်နှစ်နဲ့တွေ့လို့မရဘူးလို့ဆိုတာသူဟာသက်တမ်းနေတာအတိချေပြပါရှိအောင်နော်သူကအခုသူ့ရဲ့သက်တမ်းတရားအတိချေမှာသူပြန်လာလို့ပြောတာတရားအတိချေဖြစ်ဖို့အတွက်ဆိုတာကတထောင်တင်ကြီးကနေလျှော်လာဟုတ်တော့တထောင်တင်ကြီးကနေတရားအတ္တိခြေတော်ဖြစ်ကတော့ဟုတ်နော်နှစ်တရားနေနှစ်တထောင်ကနေပြီးတော့နှစ်တရားတန်းကိုသူရောက်လာတာဆိုလဲဆရာတော်ဒီနှစ်တရားတန်းကိုရောက်ခွေရအတွက်ဆိုရင်နှစ်တထောင်တန်းနေဆိုပြီးအဲ့ဒါကဘယ်မှတန်းနိုင်အောင်နေပါပေါ့နော်အခုဘုရားပွင့်တော့ကတရားသားနေပြီးတော့ခုလည်းပဲတရားနေနေတာဟုတ်လားမှန်ပါဗျာအဲ့လိုဆိုတော့အဲပြောပါစေတော့90တိုင်ရှိတဲ့အနေဖြင့်အဲရောက်လာသေးတယ်အဲ့လိုတော့မဟုတ်ဘူးလို့ပြောကြတော့နော်မှန်ပါဗျာအဲ့လိုဆိုတော့နှစ်တန်းနေရွေးအားတိတ်ကြတာပေါ့လားမှန်ပါအဲ့တော့တစ်ထောင်တန်းဖြစ်ဝေးအားလဲတစ်သောင်းတန်းအနေရောတစ်သောင်းတန်းဖြစ်ဝေးအားတစ်သိန်းတန်းအနေတစ်သိန်းတန်းဖြစ်ဝေးအားတစ်သန်းတန်းအနေတစ်သန်းတန်းဖြစ်ဝေးအားတစ်ကြေတန်းအနေတစ်ကြေတန်းဖြစ်ဝေးအားတစ်ပကတိရာနေရောပါနော်မှန်ပါဗျာပကတိရာနေပြီးတော့နဟုတာတာနေနဟုတာနေနဟုတာတာနေအပပတာနေအဟဟာရာနေဟုတ်ပါနော်မှန်ပါလျှော့ရတာအဲဒီလိုမျိုးလို့သိမ့်တန်းကတိဆိုတော့ကတိပဲဖုန်းတော့ဖြစ်တော့ဒီတော့တဲ့အရာကိုဒါအဆုံးထားတာပါပဲနော်ဘုန်းတော့ဘာဖြစ်ဖြစ်ကတိထောက်တော့ပါကုခိလူရေဆိုတော့ကြာတော့တယ်ပုံရှိပါဘူးတန်းတော့ပါပဲနော်မှန်ပါသူနိုင်ငံကြတော့လည်းပဲတားမယ်ရှိတာတည်းတူတယ်။ဟုတ်တယ်ဘီလီယံဆိုပြီးတော့เนาะဘီလီယံဘီလီယံဆိုပြီးတော့เนาะအဲတန်းတိပဲသူတို့လည်းရှိတာလို့ပြောကြတာเนาะအဖိုးကဘုန်းတို့ကတော့ဂရေတိရှိတယ်။အဲနောက်တိုင်းနောက်တိုင်းဆိုတာတော့အိန္ဒိယပေါ့เนาะပကတိလေးတို့ဟုတ်ပါတော့
ကတိတစ်ဆယ်ခုကိုပကတိပကတိတစ်ဆယ်ခုကိုနဟုဒတစ်ခုနဟုဒတစ်ဆယ်ခုကိုနေနဟုဒတစ်ခုပေါ့နော်အဲ့လိုအဲ့လိုတော့တွားလိုက်တာနောက်ဆုံးပြီကြတော့အတင်းချေရမ်းဆိုတော့ရောက်လာဒီအတင်းချေရောက်ဖို့တော့ကြားရမှာအများကြီးရှိတယ်ကနော်မှန်ပါအဲ့တော့အဲ့ဒီလောက်အတင်းချေဆိုတဲ့အရာတော့ပါပဲဒါမကဘူးအတင်းချေတန်းတစ်ယောက်လည်းပဲအတင်းချေတန်းအနေမှာဆုတ်လာခဲ့တာအရာတန်းရောက်ပါခရားပွင့်တာဒီအတင်းချေတန်းကိုယ်တိုင်ကလည်းအတင်းချေတန်းမှာကြားနေတဲ့ကာလလည်းအတင်းချေလောက်ကြားတယ်ဆိုပြောတယ်မှန်ပါဗျာအဲအဲ့လိုဆိုတော့ဒီအတင်းချေတန်းကိုတက်ဖို့ရတော့ကြတယ်ပဲအောင်နာကအခေါ်ဝင်ကြီးလို့ဟုတ်နော်နဟုတာတော့နေနဟုတာတော့ဟုတ်နော်အဲ့နေတော့တော့အဘမတော့ဟာတော့အတ္တတော့ပေါ့နော်အဲ့ဒါကြီးပြီးရဲ့ခါကြတော့မှအတင်းချေရောက်တာဟုတ်ဟုတ်တယ်မလားအဲ့အဲ့ဒီအတင်းချေရောက်ဖို့ရတော့တဖြည်းထုတ်ပြီးလာကြတာဟာကနလို့တကယ်ရမ်းနေပကရီတန်းရောက်တဲ့ဒီတကယ်ရမ်းတော့မှလည်းပဲခုနသသန္တာနေတက်ရမယ်သသန္တာလည်းပဲတသိန်းသားတက်ရမယ်တသောင်းသားတက်ရမယ်တထောင်းသားတက်ရမယ်ဗျာသားတက်ရမယ်ဆိုတော့ပြောစွတော့ကိုဖျားပွင့်တာကအဲရာထောင်သားမှာပွင့်မှာဒီဘုရားဖျားရဲ့ရှင်သားဖျားနော်ရာထောင်သားလောက်ကပွင့်ပါလို့ဆိုတော့ရာထောင်သားလောက်ကနေထက်တက်တာကိုယ်တိုင်းကဒီမကြီးပြောလို့မရတာနော်အဲ့တော့လူသမိုင်းတစ်ခါကြည့်လိုက်ကြအောင်ဆိုနော်အဲခစ်ကနေပြီးတော့လူသမိုင်းပြောလိုက်တော့လူသမိုင်းကတော့ဖြစ်လေလို့နော်နေတပန်းဆိုရင်တော့ပါပဲတော့ဘူးဘူးရှိကြလွန်ပါပြီဟုတ်နော်နေတပန်းရဲ့ဟိုဘက်ကဖြစ်ရှိတဲ့ပုံတော့မရှိဘူးလို့ပြောကြတော့နော်ဖြစ်လည်းပဲမရရသေးဘူးပေါ့နော်အဲနေတပန်းလူတော့မှလည်းတိတ်ဒီနေ့လူလည်းတိတ်တူလာတယ်လို့မဟုတ်ဘူးပေါ့နော်အလုံးရတဲ့နှစ်ပေါင်းအဲသာမောင်းဘလောက်ကလို့ဆိုရဲဒီရင်းကြီးတွေလေပါရဲအဲဒါတို့သောကြီးတွေပေါ့နော်အဲတန်း60ကနှစ်ပေါင်းတန်း100ကအဲဒါတော့ဒါတို့သောကြီးတွေရှိလို့ဆိုတော့ဒါမျိုးသောဆိုတာဘယ်လိုဟာကြီးတွေလို့ဆိုအကြီးကြီးပဲတော့ဆန်လောက်တော့မကဘူးပြောတော့ပေါ့နော်တရားပေါင်းကြီးတွေနဲ့အရှေလျားကြီးတွေကအဲယောဂလည်းသူ့ပါပဲနဲ့နော်အဲအဲလိုမျိုးလို့ခေဆိုရင်တော့လူကတော့မရှိပါသေးကြတော့ပါဘူးရှိပါဗျာဘာလို့ဆိုတော့သူတို့ကတတ်တည်နဲ့စကားပြောနေတာဟုတ်ပြီသိပါသမားတွေသူတို့တတ်တည်နဲ့စကားပြောတယ်ဆိုသူတို့ရဲ့အယိုးတွေရင်းရှိတယ်အဲ့ပါဗျာအဲလိုယိုးတွေရင်းနေရှိတာဖြစ်တဲ့အတွက်တတ်တည်ရှိတယ်တကယ်လို့အဲ့ဒီခေကလည်းလူသာရှိတယ်ဆိုလူရဲ့အယိုးတွေရင်းနေလဲတနည်းအားဖြင့်တော့ကြံရပါပဲတနေရာမဟုတ်တနေရာမှာတော့ဒီလူယူရေးဆိုတွေ့ကိုတွေ့ရပါပဲเนาะဒီမှာတွေ့ဘူးခုကြတော့မရှိတော့အဲ့တော့လူပေါ်တော့ကိုသိပ်မကြသေးဘူးလို့ပြောရမှာလို့ပဲကဲအဲ့လိုဆိုတော့ဘုန်းတို့ဘုရားရဲ့အရင်ကဘုရားဆိုတော့ဘုန်းတို့ပြောဖို့ကိုမကောင်းတော့ဘူးเนาะဒီမှာဘုရားဒါပြောမစင်တော့ခင်လေးနဲ့ခင်သားလေးခင်မျက်စိလေးနဲ့ရှင်ပြီးတော့ဒါတပိုင်းကိုတည်ဖို့ရပြောတော့ပါเนาะဒီမှာဘုရားအဲ့ခင်သားလေးခင်မျက်စိလေးနဲ့ရှင်ပြီးတော့ပြောပါလို့ဆိုရခဲ့ကြဒါဘယ်သဘောနဲ့ပြောတာလဲလို့ဆိုရင်မနေ့တော့ဟိုတင်ခဲ့တယ်ပါလားပါလဲအစွန်းရောက်တယ်လမ်းနှစ်လမ်းရဲ့ဟုတ်တော့အဲ့လိုဘောနဲ့ပမာဏရှိမှန်တဲ့လမ်းတစ်လမ်းရဲ့ပမာဏမှန်တဲ့လမ်းအလေလားမဟုတ်လားဘုန်းတို့ဘုရားသွားတာပမာဏမှန်တဲ့လမ်းနဲ့သွားတာတမန်ဘုရားရှင်လည်းပမာဏမှန်တဲ့အတန်လည်းပမာဏမှန်တဲ့အနတ်ရတာအတွေ့အထိတွေလည်းဝါနာမမနဲ့အကြည့်တယ်အဲ့လိုမျိုးလို့ဖြစ်ပြီးလို့ဆိုတဲ့ခါကျတော့သူမဲ့ခင်ပေါ်ရောက်တယ်အဲ့လိုပမာဏမှန်မှန်နဲ့အရာတွေကိုသူချစ်တတ်ပြီးလို့ဆိုလို့ရှိရဲအတွေ့လဲမှန်မှာပဲအမြင်လဲမှန်ရမှာပဲဟုတ်နော်အဲ့လိုမျိုးပဲတခါထပ်ပြီးတော့ဝေစားတာလည်းပဲမှန်ရမှာပဲအဲ့ဝေစားတာမှန်တယ်လို့နိုးကြတာလည်းမှန်မယ်ထားကြတာလည်းမှန်ရမယ်ထာကြွားတာပန်သလိုဘုန်းတို့ရှင်သာဘုံကလည်းပန်ရမယ်ရှင်သာသာပန်သလိုသူ့ရဲ့လှုပ်ရှားတာကလည်းပဲမှန်ရမယ်အဲလှုပ်ရှားတာပန်သလိုသူ့ရဲ့ပြောထူတာတွေလည်းမှန်ရမယ်ဟောဒီချက်ရှစ်ချက်ပဲဟုတ်လားအဲဘုန်းတို့ဗျာတကယ်ကိုဒီချက်ရှစ်ချက်ဆိုတာတိကျသူရှားထုတ်နေရတာမဟုတ်ဘူးဒီခုနမေတ္တာပတိဝတ္တာလို့ဆိုတဲ့အစွန်းနှစ်ရက်ကိုပယ်လိုက်လို့ဖြစ်လာတဲ့ပမာဏပန်ငါပမာဏပန်မယူမယ်လို့ဆိုရတာမျိုးဖြစ်သွားပြီတဲ့နော်အဲ့ဒီရှိချက်ပေါ်မှာရောက်ပါမယ်နော်တမန်ပါဗျာအေးဘောဟဲ့
တမာရှိချက်ပေါ်မှာရောက်ပါပဲ။ဟောဆိုတမာရှိချက်ပေါ်မှာရောက်တယ်ဆိုတာကဘိက္ခာတစ်ခုကတပက္ခတပိက္ခာတစ်ခုကတပက္ခ။အဲအဲ့လိုဆိုတဲ့အခါကျတော့တမာဆိုတဲ့ဒီအဲတဘူချင်းကနေပြီးတော့ဖြစ်သွားပြီပေါ့နော်။အဲအဲ့လိုဆိုတဲ့အခါကျတော့သူတွေးလိုက်တိုင်းကလည်းပါနာပဲ၊သူမြင်လိုက်တိုင်းကလည်းပါနာပဲလို့သူပြောကြတယ်နော်။အဲလိုဖြစ်တဲ့အတွက်တကယ်တော့သိပ္ပံနဲ့ရှင်ပြီးသမိုင်းသိပ္ပံနဲ့ရှင်သိပ္ပံသမိုင်းနဲ့ရှင်ပြီးကြလားဘိုးလွားနေပြီးတော့လောကကိုသိမြင်လိုက်တာဟာတဏှာဖြစ်ပါတယ်လို့သူပြောအောင်ပေါ့နော်။အဲလိုမျိုးလို့တဏှာဖြစ်တဲ့စေဘိုးတို့ဖျားကဝိပတိဖျားတို့ဟုတ်နော်အဲကကုသဗျာတို့ဘောနကုဗျာတို့ဆိုတာရလေဖေသွားထားတော့ကတ္တဗဗျာတို့ဆိုရနော်အဲကတ္တဗတို့ဘောနကုတို့ကကုသနုဆိုတာရအဲအဲ့ဒါတောင်မရှိဘူးဆိုရင်တော့ဒီကဘာထဲမှာအဲရှိတာဒီကဘာကြီးကဒီကဘာကြီးကဒီနေရာမှာရှိလာတာနော်အရင်ကဒီကဘာကြီးလည်းမရှိဘူးလို့ပြောမှာပေါ့နော်ဒီကဘာကြီးမရှိဘူးလို့ဆိုတဲ့ကြောင့်လည်းဟောဒီသိဗ္ဗံတိပ္ပထူသိဗ္ဗံเนี่ยလည်းပြောနေတာပဲနော်ဒီကဘာကြီးကလည်းမရှိဘူးတက္ကွေတွေပဲအရင်ကပေါ့နော်အဲတက္ကွေတွေကနေမှတဖြည်းဖြည်းနဲ့လုံးသွားတယ်မာသွားတယ်ဟုတ်တော့လားနော်အဲတော့ကြတော့အပေါ်ရံလေးကတင်းသွားတဲ့အခါကျတော့အဲပြေးရှိသွားတယ်ဆက်ရှိပြီပေါ့နော်အဲဒီကနေရေရှိသွားတယ်ထားတော့ဒါတွေကတော့သိပ္ပံနေဖြစ်သွားပြီပေါ့နော်အဲလို့ဆိုတဲ့အခါကျတော့ဘာမှမဟုတ်တာပဲနော်လူတွေပြိနေကြတဲ့အပြိတွေကပြောလို့ဆိုတော့ကုယူခါရာထင်ရှားဆိုင်ထားတဲ့အရာတွေလို့ပြောရမလို့ပဲနော်။တမန်ပါဗျာ။ဩသိပ္ပံကတိလိုက်တဲ့အခါကျတော့မှရှင်းတော့ပြီးရတာ။ဒါတကယ်ယူသားသားလေးတွေဖြစ်သွားကြတာလို့ပြောရမှာနော်။တမန်။အဲ့လို့ဆိုတော့ဒါဖျားကိုအဲ့ဒီသိပ္ပံနဲ့ရှင်ကုဒ္ဒတမန်နဲ့ရှင်ပြီးမှလည်းသိပ္ပံကိုလက်ခံနိုင်မှာနော်။ဟုတ်လို့ဆိုသိပ္ပံကိုပြောလို့ဆိုစာတမျက်နှာတော့သင်ဘူးလားမဟုတ်ပါဘူးဗျာ။တမန်တမန်ပဲ။ဗတ္တမြတ်တာတော့တင်ဘူးကမဟုတ်ပြီပါလို့လေဖတ်လိုက်လို့ရှိရင်ဘုံတော်တားလိုက်ပါတကယ်တော့သိပ္ပံစာအုပ်တွေရှိနေပြီဒါပဲသင်နေကြောင်းဆရာမလိုပါဘူးတဲ့ဖတ်လိုက်ရင်ပြီးတာပဲလို့ပြောပြီပါလို့သူတို့ရဲ့အစွဲတွေကရှိနေသေးတာဆိုတဲ့အခါကျတော့အစွဲတွေပေါ့နော်တမအစွဲတွေတွေရှိနေသေးတာဆိုတော့နားမလည်ဘူးရနော်တမဗျာအဲ့လိုနားမလည်တဲ့အခါကျတော့ဆရာကနေပြီးတော့ဒီလိုနားလည်ပြီးရပါဒီလိုနားလည်ပြီးရပါနဲ့သိပ္ပံနေတင်ပြီးကြရပါမို့လားတမဗျာအဲ့ဆိုလည်းကြောင်းနေဖွင့်တာပေါ့ဘာလို့ဆိုတော့အစွန်းနေတဲမှာနေနေလို့ဒါသူတို့တင်ပြီးနေရတာလို့ပြောကြဆိုတော့အင်းမဟောဘုန်းတော်ကအစွန်းမဲ့ဖြစ်တယ်တာမဘုံမှာရက်တည်သွားပြီလို့ပြောတာဒီသိပ္ပံရဲ့ပြောကြချက်ကတော့တကယ်ကိုဘုန်းတော်ကကာမဒုက္ခံလိကဆိုရဲအဲဆေတန်နဲ့ရတာအတွေ့အထိရဲ့ချမ်းသာစွဲနဲ့လည်းလက္ခဏာမဟုတ်ဘူးအင်းမအတ္တကိလေသာမြူယောဂလို့ဆိုရဲချမ်းသာအစင်းသာနိုင်ရတာအတွေ့အကြည့်ရဲ့ချမ်းသာမဲ့နဲ့သက္ကနာလည်းမဟုတ်ဘူး။အော်အဲ့လိုဆိုတဲ့အခါကျတော့ပမာဏမှန်တဲ့သက္ကနာလေးအစင်းသာနိုင်ရတာအတွေ့အကြည့်ရဲ့ပမာဏပါတယ်ဆိုတော့အော်သိက္ခာသမားတွေကပြောကြတော့ချက်တဲ့အလက်နဲ့ပြောတာပေါ့နော်။ဘုန်းတို့တရားရုံးမှာဒီလူတယောက်ခိုးတယ်လို့တရားဆွဲဆံရင်ဒီလူတယောက်လိန်တယ်လို့တရားဆွဲဆံရင်ဒီလူတယောက်ကဒုညပစ္စည်းကိုအဲအဲဒီမြတ်အတက်ကိုတတ်တယ်လို့ဆိုတာမျိုးတရားဆွဲခံရင်ဆွဲဆွဲကျင်တယ်လို့တွဲဟုတ်ဘူးနော်အဲသူအတက်တွေမပြနိုင်ဘူးဆိုရင်အတက်တွေမရှိရင်အတက်တွေမရှိဘဲနဲ့ဆွဲခံရသူဘက်ကပဲအတိုင်ပြရအပြတရားရုပ်ဆိုတာလေတက်တွေမရှိရင်အတိုင်ပြရအဲနောက်တစ်ခါခြေပခြေပတဲ့သူကလည်းပဲခြေပတဲ့သူကတရားခံလဲခြေပရတာပေါ့နော်တရားခံခြေပနိုင်ရင်တယ်လူအားနေပြီးတော့တက်တည်ပြထားတာတော့မှအဲ့တက်တည်ကိုခြေကောက်ခြေနေရင်ရခိုင်တိုင်းဟောအဲ့ဒီလိုပေါ့နော်ဘုမိုးရင်တော့တက်တည်ပြနေတာတိုင်တာပေါ့နော်ခုခေတ်သိပ္ပံနေဆိုတာလေသိပ္ပံတက်တည်ပြနေတာကြီးလည်းပေါ့လားနော်တမန်ပါဗျာအဲ့ဒါတော့ပြောချင်တော့ဒါဒီလည်းပဲဒီတရားယုံရဲ့ထုတ်ဖြားရတဲ့သိရင်ရတဲ့အနေအထားမျိုးပေါ့နော်လူမှုတရားယုံနေပေါ့နော်တရားယုံနေရဲ့ထုတ်ဖြားတဲ့အနေအထားလည်းပဲတာမာကြတယ်ဆိုပြောပါဗျာတော့ဘာဖြစ်လို့လဲလို့ဆိုလို့ရှိရတော့ခုနကပြောသလိုပဲအစေတန်နိုင်ရတာအတွေ့အထိကိုချမ်းသာစွဲနဲ့လည်းထုတ်ဖြားမှာမဟုတ်ဘူးသင်တန်နိုင်ရတာအတွေ့အထိကိုချမ်းသာမဲ့နဲ့လည်းထုတ်ဖြားမှာမဟုတ်ဘူးဟုတ်နော်ဘရောဘာလို့ပါလဲဆိုတော့တကယ်ရှိတဲ့ပမာဏပါအတက်တည်းရပမာဏပါဟုတ်လားမှန်ပါဗျာ။ဩပမာဏမှန်တယ်။အာဆုံးဖြတ်ပါလို့ဆိုတဲ့အခါကျတော့
မလွဲဘူးလို့ပြောကြတော့เนาะမှန်ပါအဲမလွဲမဲ့အပြစ်ကတော့လူပဲပေးလိုက်တာဆိုတော့ဒါတော့တိတ်မပန်းတိတ်မဟန်ဘူးပေါ့เนาะမှန်ပါတကယ်တော့လူပေးလိုက်ပါမဟုတ်ပါဘူးဒီအပြစ်ကိုတက်တည်နဲ့သာပြတာမဟုတ်ဘူးတကယ်သူကိုယ်တိုင်ကကိုယ်ကဒါတော့ဝန်ခံခြင်းသားပြီလို့ဆိုတဲ့အနေထားမျိုးရောက်တော့ပြောအာဒီပြည်ကြီးကဟုတ်တာပဲအပြည်ကြီးပဲငါလည်းဒါတည်းကိုချင်းမိရသလားဆိုပြီးတော့ဒီပြည်ကနေတက်ထိုင်ရမှာပေါ့เนาะဒါဆိုဘာအပြည်ပေးဖို့လိုတယ်လဲเนาะပြည်ပေးတယ်ပြည်ပေးတယ်ဆိုတာထောင်ထဲသွားပြီးတော့တလားနေကြီးတစ်နှစ်နေကြီးနဲ့လို့ခဲတာဘာလို့ခဲတာလို့ဆိုတော့သူလှုပ်ထားတဲ့ပြည်မှုအလူနဲ့တိတ်မတော်သေးဘဲနဲ့သူလူပြတ်ဖြစ်နေတာဖြစ်တဲ့အတွက်အဲ့ဒီလိုမျိုးလေးလူနဲ့ခွဲထားလိုက်ရင်လူပြတ်ကိုလူရဲမှာမထားပဲနဲ့လူပြတ်ကိုအလူပြတ်ဒီထားတဲ့အကြောင်းကြီးစားတဲ့ထိုးထားလိုက်တာဆိုရက်သူလည်းစိတ်ပြက်ပြီးတကယ်လားပြန်ကောင်းလာအောင်လို့ဒါလုပ်တာပါခေါ့လားအဲ့လိုပြန်ကောင်းလာတယ်ဆိုတော့ရှားပါတယ်နော်လူတွေပါတော့အဲ့လိုပေါ်နေအဲဒါကတော့လူမှုရုံးရဲ့အပီးစီးတဲ့ဖြစ်ရကိုပြောတော့ပါနော်သူတို့လည်းပဲအဲသုံးမယောက်ကြပါဘူးတမကြပါတယ်လို့သူတို့ဆိုတာပေါ့နော်ဒါကြောင့်လည်းလူတွေကလည်းလက်ခံကြတာပေါ့နော်ဟုတ်တယ်လို့ပြောတာအဲ့တော့ဆိုလိုတာကတော့ဖြင့်ဒီသိပ္ပံကပြောတဲ့ဟာတွေကိုနားလည်သွားအောင်ဆိုတော့ကိုကအသွင်းမရောက်ဖို့လိုတာပဲတမန်ပါဗျာကိုကအသွင်းရောက်ရင်တော့အဲသိပ္ပံကပြောချက်တွေကိုဖတ်ရလဲနားမလည်ဖြစ်ပါတော့အဲလိုနားမလည်ရင်ကတော့တကယ်တော့ဘယ်အရာဖြစ်ဖြစ်သူကျပါလို့အီဂျင်တလုံးဆိုတော့အီဂျင်တလုံးကတကယ်လို့သာကိုကနေပြီးတော့ဒီရက်ဖြစ်တဲ့အသွင်းမရောက်ဖဲနဲ့ဆိုလို့ရှိတော့ဒီညီကြီးလည်းနဲ့ဆိုဘာလို့လည်းနဲ့သိရပါပေါ့နော်အမအဲမသိဘူးဆိုရင်ကတော့သူဆိုရောက်နေလို့မသိတာပဲဟုတ်နော်ဆိုရောက်နေလို့မလို့ဒီညီကိုမလေ့လာတာနော်အမအဲတကယ်လို့သာဒီညီကြီးဘာဖြစ်လို့လဲတလဲအင်းကြီးဆိုတာတာနေနဲ့လှုပ်ထားတာပဲတာနေနဲ့လှုပ်ထားတာနဲ့ဒီတာနေရနေပြီးတော့တခါတယ်လေပတ်ပြီးတော့ရှင်းတန်းနေရတယ်ဆိုတော့ဘာဖြစ်လို့လေပတ်ပြီးရှင်းတန်းနေရတလဲလို့သာသူတွေ့ရပါတော့เนาะမှန်ပါဗျာအတွက်လိုက်အင်ဂျင်ကိုဖန်တီးတဲ့လူတိတဲ့အတိုင်းပဲသူပြီးပါပဲမှန်ပါဗျာအတိရဲ့ခကြသူ့ရဲ့အစစာဒီဒီတန်ကိုပြုပြင်တဲ့အနေအထားမျိုးတွေရှိတယ်သူအင်ဂျင်လည်းပြင်နိုင်ပါပဲလို့သူပြောရပါတော့เนาะမှန်ပါအဲလို့ဆိုတော့တကယ်လို့အင်ဂျင်ကိုဘာလို့လဲလဲလို့မသိဘူးလို့ဆိုရတော့ဒါကတော့ဝိဒါတုံးနေလိုက်လို့ပဲလို့ပြောကြလို့เนาะမှန်ပါအဲဒီလိုဒီဖြာလေးတို့ပါပဲဗျာဒီအဲရေရီခါရဲကုတ်သွားတယ်ညတည်ထားတယ်ဘာလို့လဲမသုံးဘူးတယ်နေ့ကျတော့ကုတ်သွားတယ်ဘာဖြစ်လို့ကုတ်မှကုတ်မတည်ဘူးဆိုတော့ပြရှားလို့ရဘူးဆိုတော့ဒါကတော့တော်တော်ကိုကုတ်မတည်ပြဘူးလို့ပြောပါဗျာနော်တော်တော်ကုတ်ကုတ်မတည်ပြဟောဒါဆိုတော့ဒါဘယ်လိုဖြစ်တယ်လဲလို့ဆိုဒီပိုင်းကလေးလည်းပဲဒီအတည်ရှင်းတာလေးကဘလောက်ရှိလို့ပဲနော်အဲဒီအထက်ကနေပြီးတော့ရှင်းတဲ့ဟာလေးကတော့ဒီပိုင်းကလေးဒါလားနဲ့နည်းနည်းလေးရှိတာနော်အဲ့ဒီကျတဲ့ဒါလေးတော့ဖြစ်哦ဗျာလေသွားလို့ရှင်ရေရှုံးတိုင်တယ်ဆိုမျိုးပေါ့နော်အိမ်သာသွားရင်တော့ရှုံးဘူးဟုတ်တော့ရေချူကသွားရင်လည်းပဲရေချူကနဲ့ဟိုခံထားတဲ့ဟာပြည့်ရင်တော့ဖြစ်ဒါပြေးလိုက်ရင်လည်းမရှုံးဘူးဟုတ်တော့ဒီဘက်လာလည်းမရှုံးဘူးဘဲလာလာမရှုံးဘူး哦တကယ်လို့ရေကမဲ့ဒီဖောက်ချလိုက်ရင်တော့လေရှုံးမှာပေါ့နော်ဒါလေးတော့တည်ရမှာပေါ့နော်အဲ့လောက်ကိုလိုက်ကြည့်ဖို့ရန်ကို哦တိတ်ကူမပေါ့ဘူးလို့ပြောတာသာတော့မိစ္ဆာပฏิဝဒလိုက်လို့လားလို့သူပြောပါဗျာเนาะအဲမိစ္ဆာပฏิဝဒမလိုက်လို့တော့ဘာမှကိုကြီးကြီးအောင်မသိဘူးမိစ္ဆာပฏิဝဒလည်းပပနာမှန်နဲ့လိုက်လို့ရှင်တော့ဘာဖြစ်ဖြစ်အပြည့်အောင်သိတယ်လို့ပြောကြတယ်เนาะမလေးလာသေးရင်မသိသေးရပဲအဲသိကျင်တော့လေးလာလိုက်မလေးလာလိုက်ရင်လည်းသိတာပဲလို့သူပြောကြတယ်เนาะဟုတ်ပါဗျာဟိုငယ်တော့ဒီဟိုရတင်ငါပြလို့ရှိတယ်ဒါကြီးဒီလောက်ဝဲတယ်အပြက်ကလေးပါပဲအဲ့ပါအဲ့ဒါကြီးလေးအပြက်ကလေးတလုံးမဲ့နာယူပဲခွာတော့တာဘာပဲဖြစ်နေနေအဲ့သူကဆက်နဲ့လှုပ်ထတာပဲပေါ့သူ့တစ်ခုတည်းတစ်ခုထိခိုက်နေတဲ့ဟာလေးကိုလို့ကိုကနေပြီးတော့အဲ့ဒါပြန်လှုပ်လိုက်ခေါင်းသွားပါပေါ့လို့ဒီလိုအောက်မေ့အဲ့တည်းဖြုတ်ကြည့်ရဖြိုးဖြိုးဖြိုးဆိုရဲအာပြင်းရတယ်အများကြီးရှုပ်သွားတဲ့ခါကျတော့ကိုကဟောရဲမပြေသိမလိုက်နိုင်တော့ဘောတော့သိမလိုက်နိုင်တော့ကဲပါဆိုပြီးတော့ပေါ်အားလေးနဲ့ပဲထုတ်ထားလိုက်ရတယ်အဲ့လိုပါအဲ့လိုမျိုးလို့သိမရှိတာတော့မသိမရဘူးလို့ပြောရမှာပေါ့နော်ဒီကကိုယ်သူထုဆုံးကြတာဟဲ့ထုဆုံးတော့ပြစ်လိုက်သေးလားဟုတ်ကဲ့ဒီကညကိုယ်သူပြင်နိုင်တော့မကောင်းထုဆုံးကြရည်ပါအေးပေါ်အေးပေါ်အဲ့လိုရတော့ပဲသိမရပါဘူးတော့ပေါ့နော်
အဲ့ဗျာတကယ်တော့အဲ့တော့မင်းဒီမှာမတိဘူးတာကတော့တိပါကိုခိုင်ပါလို့ပြောမှာပေါ့နော်။အဲ့တော့ကျုပ်တို့ဖျားကိုအမင်းဒီမှာမတိဘူးတာတိဖို့ရဆိုတာအစွမ်းနေကိုတိရမယ်။အစွမ်းနေကဘယ်လိုဟာလေးလို့ဆိုတော့တကယ်ကိုစကလုံးလေးတလုံးလောက်နဲ့တသွန်တသောစကလုံးလေးတလုံးလောက်ပြီးပြီးသားတာတိရမှာပေါ့နော်။မှန်ပါဗျာ။အဲ့လိုအစွမ်းတစ်ခုတကားလုံးတလုံးနဲ့ကိုတိတယ်လို့အဲ့တော့အစောနှစ်ခုလဲစကားလုံးနှလုံးနဲ့ဒီအစောနှစ်ခုကလွတ်တဲ့မိစ္ဆာပတိပတာလဲစကားလုံးတစ်လုံးနဲ့ဒီဖြစ်တာပြီးတာပဲနော်မှန်ပါဗျာကဲအဲ့လိုသိပြီလို့ဆိုလို့ရှိရင်ကတော့ဆင်းအဲ့ဒီဒီကိုလာခဲ့တဲ့သူကအဲ့ဒီဒီလိုသိနိုင်တဲ့သူကဘယ်သူလို့ဆိုတာဟုတ်ဘုန်းတို့ဖျားကိုပြောရတော့မှာပေါ့နော်မှန်ပါဗျာဘုန်းတို့ဖျားကအဲသူ့ကိုတိုက်ပြမှာတိုက်ပြရဲ့အုပ်ချုပ်တဲ့ခေါင်းဖြစ်တဲ့ကြာနေတယ်သူကလည်းမွေးလိုက်တယ်အမွေးလိုက်တော့နောက်တော့လည်းသူအသက်16နှစ်ဖြစ်တဲ့ဆယ်သူကနားအားခံရပြီပေါ့နော်အဲအဲ့လိုဖြစ်သွားတဲ့အခါကျတော့သူကတော့ဒီလူတွေကိုအုပ်ချုပ်ရတဲ့သူဖြစ်ပါပြီပေါ့နော်ဒီလူတွေအုပ်ချုပ်ရတဲ့သူဖြစ်တော့လဲအုပ်ချုပ်တာနဲ့ဆက်လင်းပြီးတော့ပြီးပြီးတော့ငြိမ်ဝပြီးနေအောင်ကသူမလုပ်နိုင်ဘူးမလုပ်နိုင်တဲ့အခါကျတော့နီလန်းလည်းသူရှာလို့မရဘူးနီလန်းရှာလို့မရတော့ဒီလိုဆင်းတော့ဒီငါအုပ်ချုပ်တဲ့နီးနဲ့တော့မရဘူးအဲ့ဒါနေလွတ်ပြီးတော့တရားရှာတဲ့တရားထုတ်တဲ့နည်းနဲ့ပါရမယ်ဆိုတော့သူအထုတ်တာပေါ့နော်ပြောလို့ဆိုတော့ဒုက္ခငြိမ်းအောင်လူတွေဒုက္ခငြိမ်းအောင်သူစီရင်လို့မရဘူးအဲဒုက္ခငြိမ်းအောင်မစီရင်တတ်သေးတာဟာငါပါအတိတရားမရှိလို့ပဲငါအတိတရားရှိအောင်ဆိုလို့ရှိတော့ဒီလိုမျိုးလို့လုံနေုံနဲ့တော့မရဘူးပေါ့ဒီကနေထွက်ပြီးဒီကလားအတ္တကြီးလည်းမထားပါဘူးဗျာနော်အစင်းတန်နိုင်ရတာအတွေ့အထိတွေကိုဘာမှမလိုက်စားပဲနဲ့အစင်းပါလည်းပဲချမ်းသာတဲ့ဖြစ်ဘူး။အော်ချမ်းသာမဲ့ဖြစ်နေတယ်။အတမှာလဲချမ်းသာမဲ့အဲအဲ့လိုမျိုးနဲ့သူကနေပြီးဝဲသွားလိုက်တဲ့အခါကျတော့ဟောသူကတစ်ဖက်ဆုံးရောက်သွားပြန်အဲဟုတ်တော့လားနော်။ဒါနဲ့6နှစ်လုံးလောက်လဲသူတရားမရဘူး။အဲအဲ့ဒီနှစ်ခုလုံးကိုသူသွန်းလို့ပြီးတဲ့အခါကျဒီမေဇူဝပတိပ္ပတာကိုရောက်သွားပြီ။ပမာဏကိုကြည့်တာမျိုးရောက်သွားပြီပေါ့နော်။အဲ့လိုရောက်သွားတဲ့အခါကျတော့မှသူကဘာတွေ့သွားလို့ဆိုတော့အော်အရိယာသစ္စာ၄ပါးကိုသူတွားတွေ့တော့နော်ဟုတ်လို့ဆိုတော့ခုနကအစွန်းနှစ်ခုကနေပြီးတော့တွားတယ်လမ်းကဖြစ်တဲ့ဖြစ်ရတရားဒါအစွန်းဟောတဲ့နေပဲပေါ့နော်ဒါဖြစ်တဲ့ဖြစ်ရတွေကသမုဒယအရိယာသစ္စာဒုက္ခဖြစ်ကြောင်းအရိယာသစ္စာနဲ့ဒုက္ခဖြစ်ကြောင်းဒုက္ခအရိယာသစ္စာပေါ့နော်အဲအဲ့လိုဟောပဲနေသူခုနကလိုပဲလွတ်လိုက်ပြီးနောက်ကတဖြစ်တဲ့အမျိုးအပြုအနေတွေကနေကြတော့ဩနိရောဓအရိယသစ္စာနဲ့နိရောဓအဲနိရောဓပฏิပဒအရိယသစ္စာဖြစ်သွားရောနော်နိရောဓကာမိနိပฏิပဒအရိယသစ္စာဟောမက္ခအရိယသစ္စာဖြစ်သွားရောဟုတ်လားနော်အဲ့တော့သူအရိယသစ္စာ၄ချက်ကိုသူပြောနိုင်တော့တာဗျာနော်မှန်ပါဗျာအဲ့ဒါလက္ခဏာတွေပြောနိုင်တာမဟုတ်ဘူးနော်မှန်ပါအဲ့သူဒီလမ်းကြောင်းတိုင်းလာလိုက်လို့ပြောနိုင်တာနော်မှန်ပါဗျာအဲ့ဒီလမ်းကြောင်းကိုသူရောက်တာကလည်းအလကားနေရောက်တာမဟုတ်ဘူးเนาะသူကစပြီးတော့ဒီဟောရဘောเนาะအဲဟောရပฏิပဒါဘောเนาะအဲမေဇိဝပฏิပဒါကိုသူလှုပ်လို့ဘောเนาะအဲမေဇိဝပฏิပဒါလှုပ်တာလည်းပဲဒါအတ္တကိလေသာနုယောဂကိုအဲသူလှုပ်လှုပ်ခဲ့လို့ဘောเนาะအတ္တကိလေသာနုယောဂလှုပ်တာလည်းပဲကာမဒုက္ခံလိကနိယောဂကိုငါကာမဒုက္ခံလိကနိယောဂလှုပ်တဲ့အတွက်ဒုက္ခတွေကိုငြင်းတော့မလုံနိုင်ဘူးလို့သိလို့မလို့ပေါ့နော်တမအဲလိုသိတဲ့အတွက်ဒီဒုက္ခတွေငြင်းဖို့လိုတယ်ဟောသူ့ရဲ့အတိရဲ့မှာနော်တမဗျာဘုရားရဲ့ဒီသူ့အချိုးကြီးကိုလှုပ်ပြီးတော့နေနေရဲ့ခါမှာအချိုးထားလည်းမနိုင်မနှင်းနေဖြစ်နေမှာပေါ့လားဥရနဲ့ပဲအထောင်းသူကဒီလိုသုံးဖြတ်ပြီးသားရယ်သုံးဖြတ်တာတော့ပြီးသားပြီနောက်ဒီလူကလည်းပြန်ပြီးတော့သုံးသောင်းပါပဲအဲ့လိုဆိုတဲ့အခါကျတော့ဒါကတော့ရှားမန်ကိုဖြစ်မယ်ဒါလူလောကကြီးအတွက်ရှားမန်ကိုဖြစ်မယ်ဆိုတော့ဩအဲ့ဒီအတိလေးကမှန်းနေတာပေါ့ပြောစင်တော့သူ့အလေးကတီလာဖြစ်နေတယ်လို့ပြောကြတယ်ဟုတ်တော့တီလာဖြစ်နေတယ်လို့ဆိုတာလူလောကအတွက်လူအပ်တဲ့အရာပဲပေါ့နော်လူအပ်တဲ့အရာကိုလူချင်တဲ့စိတ်ဓာတ်ကလေးပဲဟုတ်လားအဲ့ဒါလေးကလည်းမူမှန်းနေတော့ဒါတီလာလို့ပြောရမှာပေါ့နော်လူတွေတို့နဲ့တို့ဟာငင်းချင်းချမ်းချမ်းကလေးနေနိုင်ဖို့ရံခလာလေးอ่ะဩအဲ့ဒါလေးနဲ့ပဲသူကအဲ့ဒီအစာလေးမှန်းနေလို့ဒီဒီကိုမေဇူဝပฏิပဒါကြီးရောက်လာတာပေါ့နော်
အဘိဓမ္မာပဋိဝေဒပဒါစီရောက်တဲ့အခါကျတော့အရိယသစ္စာ၄ချက်ကိုတန်ငနေသိရတာပေါ့နော်အဲ့တော့အရိယသစ္စာ၄ချက်သိပြီလို့ဆိုတဲ့အခါကျတော့သူပါဖြစ်တယ်လို့တော့ဒီအရိယသစ္စာ၄ချက်ထဲမှာဒုက္ခအရိယသစ္စာဆိုတာအဲ့ဒုက္ခအရိယသစ္စာဆိုတာသူခွဲခြားဉာဏ်ပြီးဖို့လိုတယ်ဆိုပြီးတော့အဲ့သူ့အနေနဲ့မေဇိမပဋိဝေဒဖြစ်တဲ့ဒီမေဇိမလမ်းနဲ့ပေါ့နော်မေဇိမလမ်းနဲ့ဒုက္ခအရိယသစ္စာကိုဘယ်လိုသိလိုက်တယ်လဲလို့ဆိုရဲခါကြတော့အဲသူကလူတွေပါဘာတွေလောက်တာမှားတယ်ဘာတွေလောက်တာမှန်တယ်ဆိုတာသိပြောဖို့ရမတတ်ဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဒီလူတွေကမှန်တဲ့လူကမှန်နေပြီးတော့မှားတဲ့လူတွေကမှားနေတယ်ဆိုတော့ဒါတဲ့လူအချင်းတူဘာဖြစ်လို့မှားတဲ့လူတွေကမှားနေကြတာတို့မှန်တဲ့လူတွေကမှန်နေကြတာတို့အဲမှားတဲ့လူမှလည်းပဲတောကပရိဒေဝဒုက္ခတွေရောက်တာမှန်တဲ့လူကြရင်တောကပရိဒေဝဒုက္ခတွေကမဖြစ်ကြဘူးအဲလူချင်းအတူတူပဲတကယ်တည်းဆိုရင်တော့လူချင်းအတူတူဆိုရင်တော့လူတယောက်တောကပရိဒေဝတွေဖြစ်တယ်ဆိုရင်လူဖြစ်မြဲဖြစ်တဲ့တောကပရိဒေဝတွေနောက်လူလည်းဖြစ်ပေါ့အဲနောက်လူလည်းဖြစ်ချင်မှဖြစ်မှာတောကပရိဒေဝတွေကတကယ်လို့သူလောက်တာကဘယ်ဖြစ်တယ်ဆိုရင်ကာမမြောက်ဖူးထွေရဲ့တောကပရိဒေဝတွေကမဖြစ်ဘူးเออกันแล้วบาลุบ่มยောက်ตาโหลหลุนหลุนห่าหลุนนี้อยู่เว้ยหลุนนี้สมมุติเตี่ยวกันมยောက်เนี่ยเตี่ยวกันแหละกันมยောက်บ่เนาะกันบ่มยောက်หลุนเตอกันบาลุบ่มยောက်ตาโหลอ๋อกันอ่ะตุภัตตาตุหลุนลุกขึ้นแล้วลุกขึ้นตาบ่กูกิเลสอ่ะชื่อมาผิดตาอ๋อเดี๋ยวขึ้นล่ะเนาะกิเลสไม่ชื่อเองกันบ่มยောက်กูเอาเนาะเออกิเลสไม่ชื่อเองกันบ่มยောက်กูตัวกิเลสเยกันเยวิบัติเยสวยต้องกูขึ้นล่ะเออအဲ့ဒီဖြစ်တာတည်းမှာသူသာစိတ်မထရင်စိတ်မထရင်လို့ပြောကြပါတော့နော်ဒီကိလေသာဆိုတာစိတ်ထတာကိုပြောတော့ပါပဲနော်မှန်ပါဗျာသူသာစိတ်မထရင်သူဖြစ်ရင်ဒီကံမမြောက်ဘူးပေါ့တော့ဩကံဆိုတာကစိတ်ထမှာဖြစ်တာစိတ်ထမှာဖြစ်တာဆိုတဲ့အခါကျတော့စိတ်ထဘာလို့ဒီကံနေပြီးတော့ဘယ်လိုကြောင့်စိတ်ထမှုဖြစ်စေတာတော့ဟုတ်တယ်လားနော်တကယ်တော့လည်းပဲအဲကိုကဒီကံနေကိုသာညှိနေတာဒီကံနေကိုသာမလုပ်ခဲနေနေတာဒီကံနေရဲ့အပေါ်မှာအတွဲလည်းတန်ခဲ့တာပေါ့လားအဲဒုက္ခလိကနုယောဂလို့ပဲပြောပြောပေါ့နော်အဲ့လိုတန်ခဲ့တဲ့အခါကျဒါအနုတ္တိယဖြစ်တာဟုတ်ပါတော့ဒါဝိဘက်ပဲပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဟောလူအဲ့ဒီဟာကိုဒါခွဲခြားခြားမြင်တော့တာဆိုတော့ဒီမိစ္ဆာပတိဝဒါကိုရောက်တဲ့သူကအော်ဘာလို့တွေ့ရတော့ဆိုလို့ရှိရင်သူစိတ်ထတာကိုမသိရဘူးအဲသူစိတ်တာတဲ့ပါအိတ်နေတာလည်းမသိရဘူးကိလေသာအိတ်နေတာလည်းမသိရဘူးအဲသူကိလေသာအိတ်နေတာလည်းမသိရဘူးလို့သူကိလေသာတွေထနေတာလည်းမသိရဘူးဟုတ်ပါတော့သူကသူနေနေပဲသိရမှာလေပေါ့နော်တမပါဗျာသိရဘူးလူစီဘလို့မဖုံးလို့မရဖြီးလို့မရအောင်ပြီးတာလားလူတိုင်းပြီးနိုင်တာပါလို့ကံနေပဲမဟုတ်လားတမပါဗျာကံနေရတော့မျက်နှာတွေလည်းပဲပြည့်လို့ဟုတ်ဘူးနော်တမအလက်ခြေတွေလည်းပြည့်လို့ဟုတ်ဘူးနော်တမအဲကံနေကိုလှုပ်ဖက်များရင်ကံနေလှုပ်တဲ့အတိုင်းကတော့ဒါကတော့သူတို့ဒီမှာတင်းကြံနေတာဆိုတော့ဝိဘက်ဆိုပြီးတော့နော်တမပါဗျာအနုတ္တရဆိုပြီးတော့ပေါ့နော်လှုပ်ဖက်များရင်တော့ကံလှုပ်ဖက်များရင်တော့သူဝိဘက်ဖြစ်နေတင်းကြံနေတယ်ဝိဘဗ္ဗေနဲ့တင်းကြံနေတာဆိုတော့ခါကြတော့ဘယ်လိုတင်တာရောလို့ပြောလို့ရှိရင်ကတော့နော်သူကပြောမစင်တော့သူ့ယုတ်ကတော့ဥပမာလူတယောက်ကိုတပ်ပစ်တော့ပဲလို့ဆိုလို့ရှိရင်တပ်ပစ်တဲ့ဟန်မဘာမစားရရှိတာပေါ့နော်တပ်ပစ်တဲ့ဟန်တို့ဘာတို့ ਨੇ တတ်ကြတာဒါပြောလို့လေအဲ့ဒီတတ်တာမလုပ်တော့ဘူးလို့ဆိုလည်းပဲသူ့မှာအဲ့ဒီဟန်ပါနေရတော့အသိရှိတယ်ဟုတ်နော်ဥမာတို့တိုင်းနေတယ်ဟုတ်တော့လားတော့ဘန်ဒူလေးဘန်ရှိလေးတတ်တယ်ဟောလောက်ကြတာပေါ့လားဒါတည်းကပြောမစင်တော့လူတဏီဟိုရင်းနေပဲလို့ပြောရမှာပေါ့နော်အဲလူတဏီလမ်းကြောင်းနေပဲပေါ့အဲတကယ်ဆိုတော့လည်းပဲဒါပါပြီလို့လည်းလို့မေးရင်လူတတ်တဲ့အခါမှာအမြန်လုတ်ခုလို့လာပေါ့နော်တမအမြန်လုတ်ခုလို့တယ်ဆိုတာကိုယ့်ရဲ့ဓာတ်ပါတယ်ဆိုဓာတ်ဆွဲပြီးခါလားအမြန်ဆုံးဒီလိုကြီးခုတ်လို့ဒီလိုကြီးလွှဲနေလို့ရှိရင်ကိုအဲဒီအိတ်ထဲကထုတ်ပြီးခုလိုလွှဲရတာကြီးကအကြာကြီးဖြစ်တော့ဟုတ်လားတမဒီအတွက်နဲ့မှဟိုတစ်ခါကနေပြီးတော့ပြန်ပြီးတော့အန္တရာယ်ပြုလိုက်နိုင်တယ်လေတမအဲ့ဒါလို့အပြုတ်မခံရအောင်ဆိုရင်တတ်တတ်တဲ့လူက
ထားကိုတာလီထုတ်ပြီးရှော့ဆိုတခါထိုးလိုက်ပြီခါတယ်နော်ဘယ်လိုမှဟိုရင်းနေပါလေလွှဲမနေတော့ဘူးပေါ့နော်အဲအဲ့လိုမျိုးလို့ဆိုတော့လည်းပဲဒီတတ်ဟာသူ့ညီမရှိတယ်တယ်မပြားဟုတ်တယ်နော်တယ်မအဲဒါကိုထုတ်ပြီးရတဲ့တခါနဲ့တစ်ဖက်သူ့ကိုထိုးပြီးသားဖြစ်သွားပြီအဲအဲ့လိုမျိုးလို့အတမျိုးတတ်တာတွေကိုဘာလို့ရေးဘာရှိသေးအဲတိုင်းနေလို့ဆိုရပြောရတော့မှာပေါ့နော်မှန်ပါဗျာအဲအဲ့လိုတိုင်းနေလို့ဆိုပြောတာဒါဘာလို့တာလဲဒါရီဟာဝိဘက်တွေပဲဘာလို့ဝိဘက်လဲလို့ပြောရလို့ရှိရဲ့သူလုံးတဲ့အတိုင်းသူလုံးတတ်တယ်အောင်လုံးထားတယ်မှန်ပါဗျာသူကလုံးเสียမဟုတ်သေးပဲနဲ့ကိုသူကတည်းကသူလေ့ကျင့်ထားတာဟုတ်တော့အဲတကယ်လို့သူလုံးထားတာဆိုကတော့သူ့လက်ကကိုကအဲ့ဒီဟာကြီးကိုတခါပေါက်တယ်ပြီနော်အပေါက်တယ်ပြီလို့ဆိုတဲ့အခါကျတော့သူလှုပ်ဖို့ရှားဖို့ကြီးလိုက်တာတဲ့ပြည်တယ်လို့သူပြောမှာပေါ့နော်ဒါအလွန်ကြီးအကဲခတ်တာပေါ့အကဲခတ်တယ်ဆိုတာဝိဘက်ကိုအကဲခတ်ကြရတာပဲနော်အဲအဲ့လိုပြောလို့အကဲခတ်လိုက်တဲ့အခါကျတော့ဒါသူရဲ့ဒီကံတော့ကံလောက်တာတော့လူတိုင်းမြင်ရတာမဟုတ်ဘူးတရားသောဖြင့်ကျူးလွန်တာတစ်ခုလောက်တဲ့ဖြင့်တိတ်တိတ်ပုံးပဲကျူးလွန်ကြတာပဲလူကွယ်ရမှာပဲလူမသိရမှာပဲကျူးလွန်ကြတာပဲလေအဲ့လို့ဆိုတော့လူကတော့သိမသိနိုင်ဘူးလို့ပြောမှာလို့ရှိတယ်ဒါပေမဲ့လည်းပဲသူကျူးလွန်ထားတဲ့အရာပေါ့။ကုဏတော်ကဝိဘက်ပေါ့နော်။အဲ့ဒီဝိဘက်ကတော့သူ့ဒီမှာရှိနေတာဗျာတော့။ရှိနေတဲ့အခါကျတော့အဲ့ဒီဝိဘက်ကိုခွဲခြားစိတ်ဖြာတော့။တမပါဗျာ။အဲ့အဲ့ဒီစိတ်ဖြာတာဘယ်သူလုပ်လို့ဆိုမြေစီမပฏิဝတာဖြစ်တဲ့အရိယမဂ်ကသမ္မာမဂ်ကရှိချက်ကလုပ်တာပဲ။တမ။သမ္မာမဂ်ကရှိချက်ကဘယ်သူခွေးကျန်းစိတ်ဖြာတာတုံးလို့ပဲလို့ရှိရဝိဘက်တွေကိုခွေးကျန်းစိတ်ဖြာတာနော်တင်ပါဗျာဒါအရိယတစ္ဆာ၄ချက်ကိုဒါကိစ္စလုပ်ဖို့အကြောင်းပြောတာပါဗျာနော်တင်ပါဗျာအဲအဲ့လိုပဲဝိဘက်ကိုခွေးကျန်းစိတ်ဖြာတဲ့အခါကျတော့ဩဒီသူ့မှာဖြစ်နေတဲ့ဖြစ်ရကဘိုးဘာတကူဥပိပိညီနော်တင်ပါသူအလုံးလုံးတာဆိုရင်လည်းပဲအလုံးလုံးတဲ့သူတွေပါဆိုတော့သူထိတ်တန်းကြတယ်လို့ပြောပါဗျာเนาะတမထိတ်တန်းကြတယ်လို့ဆိုတာသူ့အိမ်မှာလည်းပဲတကယ်သူ့ဖခင်ကိုယ်ကတောင်းမှအလုတ်ချီကျွားတဲ့အနေထားမျိုးရှိပါတယ်เนาะတကယ်လည်းပဲသူအလုံးလုံးတဲ့ပုံရှိတယ်အရွှေဘိုးသားဆံပွဲကိုလှုပ်လိုက်ညဒါမှလို့သူဖြိုးတော့ကိုအဲ့တော့အဖြူတော့မလုပ်တော့ဘွာအဲ့ငါတို့မျိုးတွေမဲ့လုပ်ပါတော့တို့မျိုးပါမျိုးလေးအခင်ဦးပါပဲမဲ့ဘွဲရုံလို့တော့ခင်ဦးဘွဲရုံလို့ဩတတိသမီးတယောက်နဲ့ညာဟုတ်တယ်လားနော်မိမတယောက်ရှိတဲ့နဲ့နောက်ထပ်မိမတယောက်နဲ့လဲထပ်တာပြန်နော်ကဲဒီလိုဆိုတဲ့အခါကျတော့လည်းအဖေကဖြစ်ပါဦးကွာပေါ့ဒီလိုနဲ့တခါတဲ့သူကကိုရလေးရောင်းတော့လို့လို့ဖြစ်လာတယ်နောက်ဆုံးမှကျမိုးကုတ်တက်သွားလိုက်တာမိုးကုတ်ပါဆိုတော့တတိကလည်းဖြစ်နိုင်တယ်ဦးညီကြီးအောင်တဲ့မှာကိုတလမကကြောင်မြေကြီးတူးနေရတယ်လို့ပြောတယ်ဗျာ။ဟုတ်လားနေရ။ဟမ်။၃လ။ကဲ၃လမြေကြီးအောက်ထဲပါကို၃လနေရတယ်ဆိုကြွတ်တော်အဲ့လောက်တည်းပဲမထင်ဘူးဗျာ။ဟုတ်တယ်လားနော်။အဲမြေအောက်တဲ့သတ္တဝါကိုကြွတ်လို့ကြွတ်တော့သိတာဟုတ်နော်။ကဲလူတွေပြည့်အဲ့လောက်ကိုအောင်းမိနေရတာတည်းဗျာနော်။ဒီထဲထဲမှာအဲကြီးပါသေးပေါက်တယ်စားတော့လည်းပဲဒီဟာဒီမြေကြီးအောက်ထဲပဲနော်။အဲ့လောက်နေဦးတဲ့သူသားလေ။ရှားပါဗျာနော်။ပဲတရားထုတ်တဲ့သူတွေအဲ့လောက်ခရဲသူတို့နေဘူးကြပါလဲနော်အဲပြောမယ်ဆိုရင်တော့သူတော်တော်ကြိုးစားပါတယ်လို့ပြောကြတယ်နော်ကြိုးစားရင်ပဲအဲ့ဒီမှာလည်းကိုကပွားစားတက်လာခဲ့တဲ့သူဆယ်ကျပွားစားတက်ဆရာကြီးလည်းပွားစားကိုတက်တယ်မဟုတ်လားဟုတ်ဘူးဆိုတော့လေဟောအဲ့ဒီခါကျတော့သူကလည်းပဲလက်ထဲမှာဖြစ်ဘာမှမရှိဘူးဘုကုတ်ကနေအိပ်ပြမယ်ဆိုလက်ချီပြားမလို့ဖြစ်လာအဲ့လိုပဲပြန်တော့လာခဲ့ပြီဟုတ်နော်ကနေ့လောက်ကြာတော့လားမသိဘူးပြန်လာခဲ့အိမ်ရွာတိအောင်မပြောင်းဘူးဩရွှေကိုရောက်ပြီပါနော်အဲ့တော့ခရီးကနေပြီးတော့ရေခရီးပြန်လာပြီဩမိုးကုတ်ကနေပြန်လာလို့ရှိရဲ့တပိတ်ကျဲတပိတ်ကျဲသိပြီတပိတ်ကျဲနေပြီးတော့သူတို့ရွာဘက်ကိုလည်းပဲမော်တော်ရှိတာပါနော်ကြောင်မြောင်းတိမော်တော်ရှိရွှေကိုတိမော်တော်ရှိတာပါနော်ကြောင်မြောင်းတိမော်တော်ရှိကြောင်မြောင်းအတိကြာတဲ့ရွှေကိုလည်းသားရှိရွှေကိုရောက်တော့ရထားရှိတဲ့ခါကျတော့ဟောရအထက်တက်သွားပြီးတော့ကြောင်သေးသွင်းသွားပြန်ပြီဩရွာမြောက်ဟုဟုတ်နော်ကျူးစားတာအကြောင်းပြောရတယ်နော်တကယ်တော့အဲကိုရွာကိုတော့ရွာနာရောက်နေပြီရွာတော့အဲနားလိုက်ဦးမှာသွားလိုက်ဦးမှာလို့သိဖြစ်မှာပေါ့နော်ပေါ့ဘူးသူဟာတခါလဲရောက်စင်းတွေပဲတက်တော့ရောက်စင်းတွေကတော့ပူကောင်းပါပဲသူရောက်စင်းတွေမှာလဲသူအောင်မြင်ပါတယ်လို့ပြောပါဗျာနော်အဲအောင်မြင်ပါတယ်ဆိုရင်မလို့လည်းပဲအဲ့အောင်မြင်တဲ့ဟာရရလာရောလားလို့ဆိုလိုးတော်နေသေးတယ်ပြောတော့ဟုတ်လားအဲအဲ့ခါကျတော့နောက်ဆုံးကျတော့အဲ့တော့ကိုသမားကြီးဖြစ်ပြီးသွားရောဟုတ်တော့
အဖေလုပ်တဲ့သူကပြန်လာခဲ့မပြန်လာတော့ပဲဟောကိုဖြတ်တော့နဲ့သာမျိုးလို့အဲပြောရတာတည်းဗျနော်အဲ့ဒီခါကျတော့ပါသူဒါရွာပြန်ရောက်တဲ့ခါကျရွာပြန်ရောက်တော့ကိုတော့တလားလောက်ပဲစားဖို့အတွက်ယူလာတိုင်တယ်ပေါ့နော်ဒီဒီနဲ့စားလိုက်တော့တလားလောက်ရှိတော့ပြရတာပေါ့နော်ပြပြီးရတော့ဘာကြတော့အရက်သမားတော့ဖြစ်တာပေါ့နော်ဘိုးတို့စီလာကာနီးအထိအရက်တော့ရတာပေါ့နော်အဲ့ဒါနေတိုင်းနေတိုင်းအရက်တော့တယ်အဲပြီးရကြကြဒီမှာကြတော့လည်းပဲဆေးလေးလည်းတောက်ပါရဲ့ဒါဟိုရင်လည်းပဲကွန်လည်းစားပါရဲ့နော်အဲအဲ့လိုပဲအစုံဘလုံးလျှောက်လုပ်ပြီးဒီကလာပေတာဒူးတေတေနဲ့လုံခဲ့တဲ့တနေ့နေဒီလောက်ကပါဒါဟိုရင်ဖြစ်သွားတယ်လို့ပြောကြတယ်နော်အဲဘာလဲဟိုရင်ကိုဖိဖြစ်တယ်နော်အဲကိုဖိဖြစ်တော့ဗန်နလေးမှာတော့နော်တရားရှိတယ်နော်အဲအဲ့ပါတယ်သူတို့ကလည်းပဲဒီရင်တရားတွေခေါ်ရတာဟုတ်နော်ကိုဟောနေတဲ့တရားမျိုးတွေဟောတာပေါ့နော်။ဟောတဲ့အခါကျတော့ဦးမင်းမြင့်ဦးမင်းမြင့်နဲ့ခေါ်ခေါ်ပြီးဟောရတာလေဒါ။အဲခေါ်ခေါ်ပြီးဟောတဲ့ဟာငါ့ကိုဒီချောင်းကိုပြောနေပြီနဲ့ဆိုပြီးတော့သူကနေပြီးတော့အဲ့လိုပဲလက်လွှဲပြီးနေလို့သိပ်မရတော့ဘူးပေါ့နော်။ဗျာသိပ်ကိုပဲတခါလဲဘလူးကြီးလိုပဲရလိုက်တာပဲနဲ့ညနေတဲ့ခါလဲပြောဆိုပြီးကျွတော့လည်းပြောရတာပေါ့နော်။ဟုတ်တယ်ဗျ။အဲကြည်စမောင်တော့တကယ်ဆိုတော့ဒါပါလဲလို့ပြောရင်အဲဥပ္ပိမေမှားသလားမှန်သလားလို့ဆိုတော့ဥပ္ပိမေသာလူပိတနေသလားလူဖြစ်ကနေပြီးတော့ယော့နေသလားလို့ဆိုတာကြည့်ရပါဘောနော်အာလူအကြီးသေးတွေယော့နေတယ်လို့ဆိုတာတော့ဟုတ်တယ်မလားနော်ဥပ္ပိမေလောက်တာပေါ်မှာထိုင်ပြီးတော့စားကြရချီဘူးပါဘောဟုတ်ပါအဲကိုယ့်ရဲ့မွေးထားတဲ့သူလေးတွေကဟိုမို့သူတို့ယောက်ျားယူကြတာအတင်းပြပြီးကြလားသူတို့ကလူလူသူလူလေးတွေဖြစ်နေကြလို့တော်တော်ပဲနေတော့လို့ပြောရပါနော်ဟုတ်ပါအဲအကမရောက်နေတဲ့သူမြားလည်းသူကကြောက်တယ်ဗျာဒီအောင်ရွာမှာရှိတဲ့သူမြားလည်းလဲလောက်ပြီးခလာဆေးတွေပါဒီရောသားတွေပါဒီရောက်နေတဲ့ခါကျသမီးနှစ်ယောက်ကတော့နှစ်ယောက်လုံးကဆန္ဒပြပွားနေကြတယ်ပေါ့နော်မဲအဲ့လိုဖြစ်လို့သာလို့ပြောကြတယ်နှုတ်ရဲ့ဘယ်လိုများနေရလိမ့်များနော်ဒီဒီကလေးတွေကသာပေါင်းမြင်ခဲ့ရပေါ့နော်အဲဘာဘာသားနေလို့ဘယ်သွားနေလို့နော်ဒီရတော့မှာဘယ်သားတော့ပါတော့နော်ဟုတ်ပါဘူးအဲ့လိုဖြစ်နေပါဗျာအဲ့တော့နောက်ဆုံးကြတော့တကယ်ပြတ်ပါတော့တာအဲ့မှာအဲ့ဒီလိုမျိုးလို့ကံတော့မမြင်ရဘူးအဲ့ကံမမြင်ရပြီမလို့သူ့မိုးကုတ်မှာဘာတွေလုတ်ခဲ့တယ်ဆိုတဲ့ကံนี่ကျွတ်တော့မမြင်ရပါဘူးသူ့ကြောက်သေးနှင်းမှာဘာတွေလုတ်ခဲ့တယ်ဆိုတဲ့ကံนี่မမြင်ရပါဘူးကျွတ်တော့နောက်ပြန်ကြည့်တဲ့ခါကျတော့သူဘာတွေလုတ်တာဆိုတာမျိုးလို့ပါနော်အဲ့အဲ့လိုမျိုးနေကျွတ်တော့သိရတာပေါ့နော်အဲ့လိုပဲသူတို့မျိုးပါတယ်သူတို့မျိုးလေးအဲကေဦးမှာတခါလဲဝဲယူချုံတာဘာလို့လို့ချုံတာလဲဟုတ်တယ်မလားနော်ဒါလည်းပဲကျွတ်တော့သူ့မြင်ရတာမဟုတ်ပါဘူးမြင်ရတာမဟုတ်ဘူးဝဲယူအောင်မြင်နေရတာနေဘာလို့ချုံလဲဆိုသူကမားလို့ချုံတာပေါ့နော်ဟုတ်ပါအဲလူရွှေဘုံမှာဝဲယူကြီးလုံနေတယ်အောင်မြင်နေတယ်ဟုတ်တယ်မလားနော်ဟာရွှေဘုံဝဲယူကြီးဘာဖြစ်လို့တခါလဲဖြစ်စီရတာလဲဆိုရင်ဟောကမားလို့ပဲပေါ့နော်အဲတော့ကံကိုမမြင်ရပြီပဲအဖြစ်တရားမြင်နေရတမပါဗျာအဖြစ်တရားဝိဘတ်တွေပဲပေါ့လားတမပါဗျာအဲ့ဒီအဖြစ်တရားဘယ်သူအဖြစ်တွေလို့ဆိုရင်တော့လေဥမင်းမြင့်အပေါ်မှာဖြစ်တာတွေဆိုတော့ဥမင်းမြင့်အဖြစ်တည်းလို့သူပြောရမှာပါတော့တမပါဗျာအဲ့ဒီလိုမျိုးလို့အဖြစ်တရားဒါလူရောမှာလူရောမှာပဲအမားကလောက်တာဆိုတော့ဖြစ်တော့လေလူရောမှာပဲအမားကဖြစ်နေတာပဲမဟုတ်လားဟုတ်ပါဗျာအဲ့လူရောမှာအမားကဖြစ်နေတဲ့အခါကျတော့အဲ့လူရောမှာမားတဲ့ကြလူကလွတ်ပြီးတော့တက်လို့ရပါအောင်တော့မလားမတရားဘူးရတော့ဘူးဗျာတော့ကုတ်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 ပြီးတော့နေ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 ပြီးဆင်းသွားမှာပေါ့เนาะဟုတ်ပါဗျာဒါဘယ်လိုပြောလဲဆိုရင်တော့အဲလူရဲ့အဆင့်ကိုရော့ကြတော့လုတာလို့ပြောရမှာပေါ့เนาะဘယ်သူကလုတာလဲသူကလုတာအကန်းလုလို့လုတဲ့သူကိုမတွေ့လဲပဲဟိုတခုခိုးတယ်ဆိုခိုးလို့ရတော့လည်းပဲတရားရုပ်ပဲရောက်မှာလဲပေါ့เนาะတမခိုးပြီးနောက်ပိုင်းကြမှာအဲဆွဲဆွဲတဲ့သူကနေပြီးတော့အတူခိုးတာဆိုပြီးဆွဲပြီးရုံးတယ်မှာသူတရားသူကြီးရှေ့ရောက်တာပေါ့လားတရားသူကြီးကခိုးတာကိုဘယ်လိုလုပ်မြင်ပါတော့နော်တမပါဗျာမမြင်မိမလို့လဲဟောတက်တည်နဲ့တက်ခါရနဲ့ပြန်ရှာရတာနော်အဲရှာတဲ့ခါကျတော့သူကလည်းနောက်တော့ပြောရတာပေါ့အဟုတ်ပါတယ်လို့ဝန်ခံရတာပေါ့နော်ကဲတယ်လို့ဆိုရင်မဲ့ထောင်ထဲတော့ဖြစ်3လလောက်4လောက်သွားနေဆိုပြီးတော့ခါဆိုဒါပြေးပေးရတာဗျာနော်တမပါဗျာအဲ့တော့သူလိုတာတော့ဖြင့်ဝိဘက်ဟာသူတို့ခွဲချမ်းသိပ်ဖြာပြီးကြည်ရမယ်ဟာပဲเนาะဘုရားကခွဲချမ်းသိပ်ဖြာပြီးကြည်ရမယ်ဟာဖြစ်တဲ့အတွက်သူတို့ဘယ်သူကနေခွဲချမ်းသိပ်ဖြာကြည်တာတော့ဘယ်တစ္ဆာကနေကြည်တာတော့ခုနတော့မေဇိဘဝတိဝတာဖြစ်တဲ့တာမာမက်ခင်ရှစ်ချက်ကနေပြီးတော့ဟုတ်တော့တာမာမက်ခင်ရှစ်ချက်နဲ့ကြည်တဲ့အခါကျတော့
ဝိဘက်ရဲ့အပားတွေကိုသိတာじゃんเนาะတမပါ့အဲဝိဘက်ဆိုတာဘာတွေတော့လို့မေးပြီလို့ဆိုတဲ့ခါကြတော့လည်းပဲဟောကံရဲ့အကျိုးတွေပေါ့เนาะအဲ့ဒီဝိဘက်ဆိုတာဘာတော့ကံနေဆိုတာဘာတော့တခါတိကံနေကိုဖြစ်စေတဲ့ကိလေသာဆိုတာဘာတွေတော့ဒီကိလေသာကိုဖြစ်စေတဲ့အနုတ္တိယဆိုတာဘာတွေတော့ဟောဒါတွေပြတော့နေပြီဘို့လိုးလာပြန်နေရမဟုတ်လားဗျာအဲ့လိုလိုးလာတဲ့ခါကျတော့ဟုတ်ပြီဒါဖြင့်ဒါရေငုံဒုက္ခအရိယတစ္ဆာဝိပါကဝတ်တွေဘို့ဗျာနော်ဟုတ်ပါဗျာဒီပရဝတ္ထတစ္ဆာဓမ္မတွေကတော့ဒုက္ခအရိယတစ္ဆာဆိုတာဝိပက်လို့တော့ပြတာမဟုတ်ပါဘူးဗျာတမန်တော့ဘာလို့ကိုမသိဘူးဗျာနော်တမန်ဘာလို့ကိုမသိတဲ့ခါကျတော့လောကီခန္ဓာတွေအကုန်လုံးဟာလောကီတရားတွေဟာဒုက္ခအရိယတစ္ဆာသူတို့လုတ်ပြလိုက်တာဗျာတော့တမန်ပါဗျာပြီးတော့ဒါဘယ်သူမှဘာမှမသိအောင်သူတို့လည်းမသိဘူးနော်တမန်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီဒုက္ခလည်းဘယ်သူမှသင်္ကန်းတာမယူတတ်ဘူးတမန်ပါဗျာဒုက္ခကိုသင်္ကန်းတာမယူတတ်တဲ့အတွက်အော်ဒါကြီးကတော့တော်တော်ကမကြဘူးအဲကြောင့်မလို့ဒါဘူးဖြစ်စေတဲ့ကံနေတော့ဖြစ်ပယ်မှပဲလို့လည်းပဲသမုဒယအာရိယတစ္ဆာလည်းမပယ်နိုင်ဘူးဗျာတမန်ပါဗျာသမုဒယအာရိယတစ္ဆာမပယ်နိုင်တဲ့အခါကျတော့ဒုက္ခငြိမ့်တယ်လို့ဒုက္ခချုပ်တယ်လို့ဆိုတာဟာဖြစ်ပါမလားဗျာမဖြစ်ပါဘူးဗျာဒုက္ခငြိမ့်တယ်ဆိုတဲ့အိဗာလည်းဘယ်သူမှမပြောဘူးဗျာဟုတ်တော့ဘယ်ရောက်ပါတော့တကယ်တော့ဒုက္ခငြိမ့်ကြောင်းဖြစ်တဲ့ဘက်ကအရိယတစ္ဆာတဲ့ဒုက္ခကိုမဝေဘာတာဘူးဗျာတော့တမန်ဗျာဒုက္ခဝေဘာတယ်လို့ဆိုတာဝေဘာနဲ့အတိညာရှိရမှာဘုရားနဲ့အတိညာဆိုတာဘယ်ရပါလဲဘက်ကအရိယတစ္ဆာရမှာဒီဘက်ကအရိယတစ္ဆာကျင့်သုံးလိုက်ပြီဆိုရင်အဲဟိုရဘောဒါလူဒီမှာတော့ဒုက္ခကိုဝေဖန်ပြီးသိနိုင်တဲ့အတိညာကတော့ခေါင်းထဲမှာပေါက်လာပြီနော်ပေါက်လာပြီဆိုတာငကွားကလေးကမွေးကလေးကပါလာတဲ့အုံနောက်ပါဗျာနော်မွေးကလေးကပါလာတဲ့အုံနောက်ကိုဒုက္ခတွေနဲ့အဲဆော်ဝဲတွင်းထားတဲ့ဆော်ဝဲကိုဖြတ်တာဘက်ကလေးဘက်ကနေပြီးတော့ဒုက္ခအုံနောက်ထဲမှာတွင်းထားတဲ့ဆော်ဝဲတွေကိုဖြတ်လိုက်တဲ့ခါကျတော့ဟောဘာဖြစ်လဲဆိုတကယ်ဖြူစင်းလာတာပေါ့နော်အဲဖြူစင်းလာတဲ့ခါကျဟောဒုက္ခကိုရှာတဲ့ခါကျတော့သူအပန်တိုင်းပြီးတော့တာပေါ့နော်ပြီးတဲ့ခါကျတော့မအဲဒီကနေပြီးတော့အပန်တိုင်းပြီးတာပေါ့မပြီးပြီးကလားသူ့ရဲ့ဆော်ဝဲရှင်းနေတဲ့ဟိုသေးကြောထားတဲ့ဆော်ဝဲပေါ့ဆော်ဝဲပေါ့နော်အရင်ကတော့အဲဘေဒုက္ခဆော်ဝဲတွေတွေ့ထားတာဟုတ်ဘေဒုက္ခဆော်ဝဲတွေကိုဖြတ်လိုက်ပြီးနောက်အဲတခါတဲ့အမှန်ဖြူစင်းတဲ့ဆော်ဝဲလေးနဲ့ကြည့်လိုက်တဲ့ခါကျတော့သူရဲ့ဒုက္ခအရှိကိုဒုက္ခအရှိနိုင်သူမြင်တော့လား။ဩသူဒီလိုဖြစ်တာကတော့ဒီလိုကြောက်ပဲ။ဩအဲ့ဒီဟာလည်းပဲပိုက်ချပြီးသိရပါဘူးဒုက္ခကို။ပိုက်ချပြီးသိတယ်ဆိုတော့ဘယ်လိုပိုက်ချပါလို့ဆိုတော့ဒီကောင်ဘာလို့ဖြစ်တာလဲ။အဟုတ်တော့ဒီကောင်ကဘယ်လိုလူကိုဖြစ်စေတူ။အာလူရောဖြစ်ဒုက္ခတွေဖြစ်စေတာပေါ့။လူရောဖြစ်ပရိဒေဝတွေဖြစ်စေတာပေါ့။လူရောဒုက္ခတွေရောဖြစ်စေတာပေါ့။ဒေါပတ္တကလို့ဆိုတဲ့နှလုံးပတ္တာမှုတွေလည်းဖြစ်စေတာပေါ့ပေါ့။အဲ့ဒီလောဘတရားမှုဖြစ်တဲ့အနေထားဒုက္ခဖြစ်တဲ့အနေထားပရိဒေဝဖြစ်တဲ့အနေထားဟုတ်တော့တမန်အဲတောကဖြစ်တဲ့အနေထားဒါတွေကဖုတ်တာလို့လည်းမရဘူးတမန်ပါအဲ့လိုဆိုတော့အဲ့ဒီပေါ်လွင်တဲ့ဟာတွေကိုသွားနေလို့ခွဲခြားသိဖြာနိုင်တဲ့မက္ခတမဟာရိယတိသာနဲ့ပေါ့နော်အဲတမဟာရိယတိသာနဲ့တမမဂ္ဂင်နေနဲ့ပေါ့နော်တမမဂ္ဂင်နေနဲ့ကြည့်လိုက်တဲ့အခါကျသူအရှိတိုင်းပြီးတော့အရှိတိုင်းပြီးပြီလို့ဆိုတော့ဟုတ်ပြီဒီကောင်ဘာလို့ဖြစ်တာလဲလို့ထူတဲ့ခါကြတော့ဩဒါကံကြောင့်ဖြစ်တာပဲလို့သူသိသွားတော့အဲကံကြောင့်ဖြစ်တာပဲလို့သိသွားတဲ့ခါကျကံကကာယကိလေသာရကတော့ခုလာတော့မှာပေါ့နော်ကံကိလေသာတော့ဆိုတဲ့စိတ်တက်ခြင်းအတူတူဆိုတော့သဘောတရားချင်းပေါင်းထားလိုက်တာပေါ့နော်အဲ့ဒီကံကိလေသာတွေကသမုဒ္ဒယအရာပစ္စည်းတွေပဲဒီကံကိလေသာသာမရှိခဲ့ရဲ့အဲ့ဒုက္ခဖြစ်ကုန်ဖြစ်ဘူးသွေတာပူပါတာဖြစ်ကုန်ဖြစ်ဘူးပေါ့နော်ကုသွေနေဘူးသွေတာပန္တာတွေဖြစ်တယ်လို့ဆိုတာကံကိလေသာတွေရှိလို့ပဲဒီကံကိလေသာတွေတော့ဖြစ်အဲဒီလိုမျိုးလို့ဒုက္ခကိုမဖြစ်စေချင်ဘူးဆိုရင်သူတို့ဘယ်ရမှာပဲဆိုတော့ဘယ်တော့ဘယ်ပြီလို့ဆိုရင်ကတော့သူ့ကိုမျက်နှာလွှဲလိုက်ပြီးသွားပြီလို့ဆိုရင်တော့သူ့မှာဒုက္ခဖြစ်เสียအကြောင်းအမရှိတော့ဘူးမရှိတဲ့အခါကျဒုက္ခនិရောဓလို့ဆိုတယ်និရောဓဆိုတာချုပ်ငြိမ်းတာဆိုတော့ဒုက္ခငြိမ်းပြီဟုတ်လားနော်အဲဒုက္ခကြီးပြီဆိုရင်တော့ဒီအရိယတစ္ဆာ၄ချက်ကခါးပေါက်သွားပြီခေါ်လာနော်အဲဒီအရိယတစ္ဆာ၄ချက်အစမှာကတော့တမ္မာမဂ္ဂင်နေဖြစ်တယ်ဘက်ကအရိယတစ္ဆာနဲ့စမှာပေါ့နော်အဲသမုဒယကိုပယ်တယ်ဆိုတော့ဘာသမုဒယပယ်ပါလို့ဆိုတဲ့ခါကျတော့ခုနကတော့မိစ္ဆာဘက်ကဒီဖြစ်စေတဲ့သမုဒယပေါ့နော်မိစ္ဆာဘက်ကဒီအဲသမုဒယကိုဒီလိုပယ်လိုက်ပြီလို့ဆိုတဲ့ခါကျတော့ဟောဒီရောဓ
ဒုက္ခမဖြစ်နိုင်တော့ဘူးဆိုတော့ဒုက္ခនិရောဓဖြစ်တော့တာပေါ့เนาะဒုက္ခនិရောဓဆိုတာကတော့ဒါနိဗ္ဗာန်ရောက်တာပဲဟောဒါကိစ္စပြီးတာပဲဗျာเนาะအဲ့တော့အဲ့လိုမျိုးလို့ဒုက္ခအရိယသစ္စာကိုပိုက်ခြားသိဖို့အပိုက်ဆိုင်ရာသစ္စာလည်းပြီးတော့မြတ်စွာဘုရားကသူ့အစဆုံးတရားသိခဲ့တာကသူ40နဲ့30နဲ့5နှစ်ရှိတဲ့ချိန်မှာမသူရှေးကအစွန်းတစွန်းဖြစ်တဲ့အရာတွေကိုသူလွတ်ပြီးတော့နေလိုက်တာတည်းကသူနောက်ဆုံးပိတ်ဘုရားဖြစ်ခါနီးလေးကြတဲ့အခါကျတော့အဲခုနပြောခဲ့တဲ့အစွန်းလွတ်တဲ့အမြင်နဲ့အဲသူကြည့်လိုက်တဲ့အခါမှာအပိုက်ချပြီးအဲတည်တော့တာပေါ့နော်ဘယ်လိုပိုက်ချပြီးတည်တယ်လဲလို့ဆိုတော့အာဒုဒ္ဒတွေအဲမကောင်းတရားနေခံစားကြရတယ်ဆိုတာဟာသူရဲ့အလုပ်မပါပဲနဲ့သူ့ဘာသာသူမကောင်းတရားကြီးရောက်လာတာမဟုတ်ဘူးဟုတ်ဟောဒါလိုပြောရမှာပေါ့နော်အဲ့ဒါမှာညွတ်တို့လည်းပဲအဲခွဲခွဲချင်ချင်နားလေရပါကတော့ဥပါလမ်းသွားရင်နဲ့ခလုတ်တိုက်လိုက်လို့အချီမှာကွဲသွားတာလို့ဆိုရင်ဒုက္ခမဟုတ်ဘူးနော်တမန်ပါပြောလို့ဆိုတော့ဘုံကြီးနဲ့ကြားပါလို့ခြောက်ကျိုးသွားရင်ကျိုးတာပဲနော်တမန်သူများတွေဒီဘက်မှာသွားတဲ့အခါမှာအဲကျင်းနေကြိုက်နေတော့ကြည့်သွားမှာပေါ့နော်တမန်သူကနေပြီးတော့အမှုမဲ့မှမဲ့တခုပေါ်မှာနေပြီးတော့ကြားပါလေကျောက်ကိုချိုးပြစ်တယ်လို့ပြောတော့ဖြစ်နေတာပေါ့နော်အဲဒီကျိုးသွားတာလည်းဒုက္ခမဟုတ်ဘူးနော်တမန်ဘာဖြစ်လို့လို့ဆိုရင်တော့သူကတခြားအကြောင်းတစ်ခုခုကိုယ့်ရဲ့ခြေကျအကြောင်းတစ်ခုကြောင့်ဖြစ်တာမဟုတ်တဲ့အတွက်ပေါ့နော်အခုကတော့လူချင်းလူရဲ့ဆက်ဆံရေးပါဟုတ်တော့လူချင်းလူရဲ့ဆက်ဆံရေးပါတကယ်ကိုမာရွေးနဲ့ဖြစ်ရကိုဒါဒုက္ခလို့ပြောတာပေါ့လားအဲမာရွေးနဲ့ဖြစ်ရဆိုတာသူ့အပြောရဲ့သူ့အပြုရဲ့သူ့အနေရဲ့ဒီချက်သုံးချက်ပေါ်မှာမှီပြီးကြလားဖြစ်တာပေါ့လားမှန်ပါဗျာအဲလို့ဒီကိုယ်ကြောင့်ဖြစ်တာရဲ့နှုတ်ကြောင့်ဖြစ်တာရဲ့အဲစိတ်ကြောင့်ဖြစ်တာရဲ့ဆိုတာကိုယ်ရောစိတ်တို့နှုတ်တို့ဆိုတာကအဲကိုနှုတ်နှလုံးပေါ့နော်အဲကိုရဲ့စိတ်ရဲ့အဲအနေထားရဲ့ပေါ့နော်အဲအဲ့ဒီသုံးခုကပြောလို့ရတော့ခုတစ်ယောက်ထဲနဲ့လုံးလို့ဖြစ်တာပေါ့ဟုတ်လူချင်းချင်းမှာမှလုံးကြရတာပေါ့လားတမန်ပါဗျာလူချင်းချင်းမှာလုံးတာဆိုတော့ကိုတစ်ယောက်ထဲစကားပြောလို့မရဘူးမရဘူးကိုတစ်ယောက်ထဲပြုမှုလို့လည်းမရဘူးကိုတစ်ယောက်ထဲနေထိုင်နေလို့လည်းမရဘူးပေါ့နော်အဲ့လိုမရဘူးလို့ဆိုတော့သူနဲ့အဖို့နဲ့ပြောတယ်ဆိုရယ်ပြုတယ်ပူတယ်ဆက်ရွှေတာတွေဖြစ်လာတာတော့ဟောအဲ့ဒါတွေမှားလို့သူကနေပြီးဒုက္ခရောက်တာလို့ဆိုရယ်ကြာအဲ့ဒုက္ခဆိုတဲ့ဟာကတကယ်တိုင်းဆိုရယ်အဲ့လိုမျိုးလို့မှားလို့လူချင်းလူကိုခါရယ်ပုတ်တိုက်ပြီးကြလားမိကြီးထွက်လာတာမျိုးလို့ဟာပြောပဲသူကပြောတာနော်ဟုတ်ပါလို့တော့ရက်တွေလို့နှက်တွေလို့ဆိုရယ်သူတို့ဒုက္ခရောက်တယ်လို့ကျုပ်တို့ပြောချင်တာမလို့ပါဘူးเนาะတမန်ဘာဖြစ်လို့လို့ဆိုရင်တော့သူတို့ဘာသာသူတို့လွတ်လွတ်လပ်လပ်နေနေကြတာပဲဗျာเนาะတမန်ပါဗျာအဲသူတို့ချင်းသူတို့ဘာညှင်းခုန်နေတယ်လို့လည်းမရှိဘူးเนาะဟုတ်เนาะအဲလိုရှိတာပေါ့လူတွေကညှင်းခုန်ပြီးတော့နေကြတာရှိတာပေါ့လားတမန်ပါဗျာအဲလိုဆိုတဲ့ညှင်းခုန်နေတယ်တယောက်ကိုတယောက်ဆဲဆိုနေတယ်လိမ့်ောက်နေတယ်ဆိုက်ပြသူတွေရှိတာပေါ့เนาะအဲ့ဒါတွေကနေဖြစ်စီတာကလာလေဒါဒုက္ခဖြစ်တယ်ဆိုတာသိတယ်ခင်ဗျာတော့အဲ့ဒါကိုလူဖျားဖြစ်တာနေအစဆုံးသိတာဟာဘာနေစပြီးလို့ဆိုအစဆုံးကတော့အစွန်းနှစ်ပါးကိုသူဖယ်ခဲ့တယ်။အစွန်းနှစ်ပါးကတော့အတိနဲ့ကိုမဟုတ်ကိုတွေးနဲ့ကိုဖယ်ခဲ့တာ။ဒါပတ္တုခလိကဒီယောဂလည်းဆိုတဲ့သားတို့မယားတို့စီဝါတို့ជីဝါတို့လည်းကိုတွေးဖယ်ခဲ့တာ။အဲနောက်တစ်ခါဒါတကယ်လည်းတော်တဲ့ထွက်ပြီးတော့တရားထုတ်တယ်ဆိုတဲ့အဲ့ဒီအထုတ်တဲ့ဟာတွေလည်းကိုတွေးနဲ့ဖယ်လိုက်တာ။ဒါသဘောတရားနဲ့ဖယ်လိုက်တာမဟုတ်ဘူးနော်။အဲ့ဒီကိုတွေးနဲ့ဖယ်လိုက်ပြီးသွားတဲ့အခါကျတော့အစွန်းနှစ်ခုကလွတ်သွားပြီ။အစွန်းနှစ်ခုကိုလွတ်သွားပြီလို့ဆိုရင်တော့ဒီလိုဆိုရင်ငါဘာနဲ့လောက်ออกပါတော့ဘာဖြစ်လာပြောเนาะဣတိခောဥဘောအန္တိဒီအစွတ်တရားနှစ်ပါးတို့ကိုအနုပကမ္မမကတ်တော့ဘူးဆိုတော့တဲ့ဟောမိစ္ဆာပฏิပဒါအလယ်လန်းနဲ့တွေးခေါ်တာတွေတို့ဟုတ်တော့အလယ်လန်းနဲ့ပြောဆိုတာတွေတို့ပြုမှုတာတွေတို့ပဲရှိတော့တာပေါ့ဟောဒီလိုပြောပါပေါ့เนาะမိစ္ဆာပฏิပဒါမိစ္ဆာပฏิပဒါဖြစ်တဲ့ဒီဘက်ကင်နေပေါ့เนาะတမ္မာဘက်ကင်နေဟိုးတဲ့အဘိဓမ္မုံတော့ငါဘုရားပါထုတ်ထွက်ပြီးသိလာပြီလေဒါဘယ်သူကပြောလို့မှမဟုတ်ဘူးเนาะဟိုဒီမိစ္ဆာမဲ့ကေတစ်ခုကတရားဟိုတမ္မာတဲ့ထုတ်ချုံတဲ့ရဟာဟုတ်လားတမ္မာဘုရားအဲ့တစ်ခုကိုသူကနေပြီးတော့အပြစ်တွေလို့မြင်လိုက်ပြီးသားပြီဆိုအဲ့ဒါတွေကသူမမိဝဲတော့ဘူးမမိဝဲတော့ဘူးဆိုတမ္မာလမ်းပေါ်သူရောက်ပြီဟုတ်လားတမ္မာဘုရားကဲတမ္မာလမ်းပေါ်ရောက်ပြီဆိုတမ္မာလမ်းနဲ့ပဲသူကနေပြီးတော့နေထိုင်နေပြီပြောဆိုနေပြီဟုတ်ဘူးเนาะအဲ့ပါယူနေပြီလို့ဆိုတဲ့အခါကျတော့သူဘာမြင်လာပါလဲဆိုတော့ဒ
ဒုက္ခတွေရဲ့ဟောဒီလူဒုက္ခရောက်တာဘာဖြစ်လို့လဲမပြောသမအောင်เนาะဟောဒီလူဒုက္ခဒုက္ခရောက်တာ तू ပါလို့ပဲ तू तू ဒုက္ခရောက်တာဘယ်လိုဒုက္ခရောက်တာလဲ तू ပါတာဘယ်လိုပါတာလဲဘယ်လိုပါလို့ဘယ်လိုဒုက္ခရောက်တာပေါ့တော့ဒီပါတာနဲ့ဒုက္ခရောက်တာကိုဆက်တိုက်ရမှာပေါ့เนาะတမပါဗျာဒါလည်း तू ဘာဖြစ်လို့ပါတာလဲအဘာဖြစ်လို့ပါတာလဲလို့ဆိုတော့ तू စိတ်ကအစွန်းကတ်နေလို့မားတော့เนาะအဲအစွန်းကနေလို့မားပြီလို့ဖြစ်เนาะ तू ကာမစုက္ကလကနေယောဂဆိုလို့ရှိရင်အစိတ္တအနယတအတွေ့အထိအဲ6မျိုး2မျိုးမျိုးကချက်တာအစွဲနဲ့ချင်းကပဲချက်တာအစွဲနဲ့ချင်းကပြီဆိုရင်အဲပြောပါစေတော့အထက်လမ်းရောက်မလားအောက်လမ်းရောက်မလားဆန်တဲ့အောက်လမ်းရောက်ပါလားအောက်လမ်းရောက်မှာပေါ့เนาะအောက်လမ်းကနေသွားတာဖြစ်ပါပြီပေါ့เนาะတကယ်လို့အစိတ္တအနယတအတွေ့အထိ6မျိုး5မျိုးကိုအဲချမ်းသာမဲ့အမြင်နဲ့ချင်းကပ်ပြီဆိုတော့เนาะဒါဆိုရင်တော့လေအထက်လမ်းနဲ့ချင်းကပ်တာလားအွန်လိုင်းနဲ့ချင်းကပ်တာလားအထက်လမ်းနဲ့ချင်းကပ်တာအွန်လိုင်းနဲ့ချင်းကပ်တာဖြစ်သွားပြီဟုတ်ပြီလို့ဆိုချမ်းသာမဲ့နဲ့လည်းပဲအချင်းကိုသူမတုံ့တဘူးအတန်လည်းမတုံ့တဘူးအဲချမ်းသာစွဲနဲ့လည်းအစင်းတန်သရှိတဲ့ဟာတွေကိုမတုံ့တဘူးလို့ဆိုတဲ့အခါကျသူ့ဘာနဲ့ဒါသွားတယ်လေလို့မေးလို့ရှိရင်ဘယ်လမ်းနဲ့သွားဘယ်လမ်းကိုရောက်နေပါလဲအလေလမ်းကိုရောက်နေအလေလမ်းကိုရောက်နေပြီလို့ဆိုရင်အလေလမ်းနဲ့ရောက်နေတဲ့အခါကျတော့ဟုတ်ပြီဒီသူဆင်းရဲနေတယ်ဘာဖြစ်လို့ဆင်းရဲတယ်လဲတမဟုတ်တော့လားနော်ဘာဖြစ်လို့ဆင်းရဲတယ်လဲလို့ဆိုလို့ရှိရင်အဖြေကတော့ထုတ်ရမှာပေါ့နော်တမသူ့ငယ်ငယ်တုန်းကသူ့ဖခင်ကသူ့ကိုချစ်ခိုးဥဒင်လုပ်တယ်လို့သူတို့သိရတာပေါ့နော်ချစ်ခိုးဥဒင်ဆိုတဲ့စကားတောင်မှကာလတိတ်ကြလို့လားမသိတော့ခေါင်းပေါ်တင်တယ်လို့သူကသိရတာပေါ့နော်တမကလေးကြီးကိုတော့ခေါင်းပေါ်တင်တာတော့မဟုတ်ပါဘူးလို့ထင်ပါတယ်နော်တမဆရာခေါင်းပေါ်တင်တယ်ဆိုတော့ခေါင်းပေါ်တင်တယ်လို့ဆိုတာဥချတယ်ဆိုတာလည်းခေါင်းပေါ်တင်တယ်လို့ပြောတော့ပါပဲတမဆရာတကယ်တော့တပည့်တယောက်ကဆရာကိုဥချတယ်ဆိုတာလည်းဆရာကိုခေါင်းပေါ်မတင်တာမဟုတ်ပါဘူးတမအဲဆရာရဲ့အမိကြီးကိုရက်နေတဲ့နေရာကိုသူ့ဦးနဲ့ခိုက်လိုက်တာဟုတ်ဟုတ်နော်သူ့ဦးနဲ့အဲသွားခိုက်လိုက်တာဟုတ်ဒါခေါင်းပေါ်တင်တယ်လို့ပြောရတာပါပဲတမကိုလည်းသိတတ်တာဒီကလေးလေးကိုခေါင်းပေါ်တင်တယ်ဆိုတာဘာဖြစ်လို့ခေါင်းပေါ်တင်တာလဲအော်ဘာလို့ရှိခိုးတာလဲလို့ဒါလည်းမေးဖို့မေးပါတော့တော့တမမေးဖို့မေးရင်အထက်လမ်းနဲ့ဖြည့်ရင်အဲတမျိုးဖြစ်ပါပေါ့အောက်လမ်းနဲ့ဖြည့်ရင်တမျိုးဖြစ်ပါပဲခေါ်လားတမဗျာအဲ့တော့တကယ်လို့အထက်လမ်းအောက်လမ်းနဲ့မဟုတ်ဘဲနဲ့ဒီကလေးရဲ့ဒီဘယ်လိုပေါ့နော်အဲပကတိအမှုပေါ့နော်တမအဲပမာဏရှိတယ်ပေါ့ပမာဏကြကြဆိုဒီကလေးဘာလို့ရှိခိုးခါရတာလဲဟုတ်တော့ဒါဆိုရလို့လည်းတွေးပါပဲဟုတ်ပါတော့ဒီကလေးဘာလို့အဲလေးစားခံရတာလဲချီကျူးခံရတာလဲဆိုရင်ဒီကလေးဒီမှာချီကျူးလောက်တာကြီးဟာအထေရှားရှိနေတာပဲเนาะသူကနေဘူးတခါကြီးတဲ့နေနေပဲမကုန်မယူဘူးလို့ဆိုတော့အဒါကတော့ချီကျူးရပါမယ်ဟုတ်လားဟောအဲ့ဒါကိုသူအဖြေခတ်ထားတယ်အဲ့လိုဖြစ်ဘာဖြစ်လို့မကုန်မယူတာလဲလို့တခါထပ်ပြီးတော့မေးကုန်မေးပြရောဘာဖြစ်လို့မငုံမယူတာလဲလို့ဆိုလို့ချင်းလည်းပဲ तू ကနေပြီးတော့ဒါသူ့အနေနဲ့စိတ်မဆိုးလို့ပေါ့တော့တမပါဗျာအဲစိတ်မဆိုးစိတ်ဆိုးရင်တော့ तू မငုံရဲနေပါမလားမနေပါဘူးဗျာအဲစိတ်မဆိုးလို့ပေါ့ဒီစိတ်မဆိုးလို့မငုံရဲမငုံတာလို့ဖြေတဲ့အဖြေဟာဟုတ်ပါတော့အောက်လမ်းဖြေဟုတ်ကလားမဟုတ်ပါဘူးဗျာအထက်လမ်းဖြေဖြစ်တယ်ချမ်းသာမဲ့အမြင်နဲ့ပြောတဲ့အဖြေဟုတ်ကလားမဟုတ်ပါဘူးဗျာဟုတ်တော့ပြောမစင်တော့သူ့ရဲ့ပမာဏပန်တိုင်းဖြည့်တဲ့ဖြည့်ပဲเนาะတမဟုတ်တာပေါ့သူမငိုတာစိတ်မဆိုးလို့ပေါ့เนาะတမဆရာစိတ်ဆိုးငိုပါပေါ့เนาะတမအဲဒါဖြင့်သူဘလို့စိတ်မဆိုးတာတုံးလို့တစ်ခါထပ်မေးဦးမယ်ကွာเนาะတမသူဘလို့စိတ်မဆိုးတာတုံးလို့မေးတဲ့ခါကျတော့သူဒေါသမဖြစ်လို့စိတ်ပြောလည်းဖြစ်တာပေါ့เนาะမချင်းရဲလို့ပေါ့เนาะတမချင်းရဲရင်ခံစားချက်ကတိတ်ဆိုးပါပဲမဟုတ်လားတမဆရာခံစားချက်ဆိုးပြီလို့ဆိုလို့ရှိရင်သူ့အနေနဲ့ဒါမစိတ်ဆိုးပါပဲမဟုတ်လားဟုတ်နော်အဲအဲ့လိုဆိုတဲ့အခါကျတော့ဒါမေဇုပฏิပဒါအမြင်လို့ပြောကြဆိုနော်ဆင်ပါဗျာအဲ့ဖះရဲ့အထုပ်ပတ္တိကိုအဲ့လိုမျိုးလို့တိတူတောင်မှမရှိဘူးရတော့ဆင်ပါဗျာအဲ့ဖះကတော့ဖြစ်အဲဘုန်းတို့ထေရဝါဒကပြောထားတာဆိုလို့ရှိရင်အဲ့လိုလေတုမင်္ဂလာလုပ်နေတာနေပြီးတော့ရှုပ်ပြီးတဲ့အခါကျတော့ဒီသိဒ္ဓတာကလေးကိုတွေ့တဲ့အခါမှာသိဒ္ဓတာကလေးကဒီမလင်းခွေးထိုင်ပြီးတော့အာနာပါနရှုတယ်လို့သူပြောတယ်နော်။ဟုတ်ပါဘူး။ကဲအာနာပါနရှုတယ်ဒီကလေးလေးကထိုင်နေပါလားဗျာနော်။ဟုတ်ပါဗျာ။ဒါဆိုရင်တော့တို့တို့ကဘာလို့မဖြစ်ဘူးလားဒီအစုံးမရဘူးလားနော်။ဟုတ်ပါဗျာ။စုံးရောက်နေတာပေါ့နော်။ဘာမှမသိတဲ့ဟာနဲ့ဖြေတာဗျာနော်။ဟုတ်ပါ။ကိုကမသိတာနဲ့ဖြေတာမဟုတ်ဘူး။သိတာနဲ့လူတိုင်းသိနိုင်တဲ့အရာ
သူတယောက်တည်းသိတဲ့အရာမဟုတ်ဘူးနော်ကိုယ်တိုင်းသိနေတဲ့အရာဆိုရင်အင်းငိုလို့ဒါချစ်ခိုးခါတာဘာဖြစ်လို့မငိုတာတော့စိတ်မဆိုးလို့မငိုတာပေါ့ဟုတ်တယ်လားနော်ဘာဖြစ်လို့စိတ်မဆိုးတာတော့အဲ့လိုနောက်ပြနောက်ပြမေးသွားလိုက်တဲ့အခါကျတော့ဩဘာမှမသိတတ်သေးလို့ပေါ့လို့ဟောဖြစ်ဩဒါဘာမှမသိတာကနေပြီးတော့ဒီလိုဖြစ်တယ်ကိုဖြစ်တာဟုတ်ပေါ့နော်တမန်တကယ်တော့ငိုတယ်ယူတယ်ဆိုတာတွေကအဲ့ဒီဖောက်ပြန်တာတွေမဟုတ်လားဖောက်ပြန်တာတွေဖောက်ပြန်တာတွေဆိုဘာလို့လို့မငိုတာလို့ဆိုမဖောက်ပြန်တာပဲเนาะတမန်ပါအဲ့လိုဆိုတော့ဖောက်ပြန်တာမဖြစ်တဲ့အခါကျတော့တိလို့ပေါ့เนาะတမန်ပါအဲအဲ့လိုမျိုးတွေနဲ့ဖြစ်တဲ့အခါကျတော့လက်စွာဘုရားနေပြီးတော့ပြောတော့တာပေါ့အဝိဇ္ဇာသင်္ခါရဝိညာဉ်တဏှာပါလာယရဏဖတ်တာဝိဒနာဟုတ်เนาะတမန်ခုနှစ်ခုဖြစ်တာတော့ခုနှစ်ခုဖြစ်တယ်เนาะပါတယ်လို့အဝိဇ္ဇာသင်္ခါရဝိညာဉ်ညောသလယနာသတ္တဝိရဏဟိုအဲ့ဒါဒီစတော့ဘာတပတ်လေပါပြီဗျအမှန်တမ်းကလေသမာဗျာဘာလို့ဆိုတော့အဝိဇ္ဇာကကိလေသာလားနော်သမာဗျာအဝိဇ္ဇာကကိလေသာသင်္ခါရကြတော့ကံဖြစ်သွားပြီသင်္ခါရရဲ့အ낵ကသံကရဟိုရနော်သင်္ခါရကိုပုတ်ခွဲလိုက်ရင်သံကရသင်္ကရာကရာဆိုလို့တာသံဆိုတာကတော့ထူးထူးခြားခြားလို့တာပေါ့နော်လွန်လွန်မင်းမင်းလို့တာပေါ့နော်အဲအဲ့ဒါကိုသင်္ခါရလို့ပြောတာပဲနော်အဲတော့သင်္ခါရဖြစ်တဲ့အရာကိုလွန်ကျူးတယ်လို့ဒီလိုမြန်မာလိုပြန်တတ်တဲ့အသေးထားရှိတယ်နော်ကရာကျူးတာပါပဲဗျာနော်တမန်ပါဗျာသံကတော့လွန်လွန်မင်းမင်းပေါ့နော်အဲသင်္ခါရဆိုတော့သင်္ကရာဟာလွန်လွန်ကျူးကျူးလို့တာဟာအာတို့အတူရဲ့အိမ်ထောင်သားများသွားမှားတာတို့သူများပြည်ကြီးသွားခိုးတာတို့သူများကိုခါရဲမဟုတ်တဲ့စကားနဲ့လိမ့်ပြီးပြောလိုက်တာတို့ဟုတ်တယ်မလားနော်ဒါတွေကတော့ပြောမစင်တော့အမှန်တိုင်းပြောတယ်ဆိုဘာအထုတ်ပြလို့တလဲအမှန်တိုင်းကိုကနေပြီးပြုပြပြုတယ်ဆိုဘာအထုတ်ပြလို့တလဲနော်သူများပြည်ကြီးသွားခိုးတယ်ဆိုဘာအထုတ်သူများပြည်ကြီးခိုးတာမဟုတ်ဘူးအဲသူများပေးတာကိုသွားယူတယ်ဆိုတာဘာများအထုတ်ပြလို့လဲနော်တမန်ပါတကယ်တော့သူများမပေးတဲ့ဟာကိုကိုရအောင်ယူရတယ်ထင်တော့အထုတ်ပါပါဗျာနော်တမန်ပါအဲ့လိုပဲသူများတက်တတ်မယ်ဆိုရင်လည်းပဲတော်တော်ကိုအပတ်ထုတ်အထုတ်ပါပါနော်တမန်ပါအဲ့တော့အဲ့ဒါတွေကသံဃာရတွေပဲနော်ဒီခါရတွေပဲလို့ပြောကြပါတော့နော်အဲ့ဒီဒီခါရကဘာလို့ဖြစ်တာတုံးဘေးရတော့ဘာလို့ဖြစ်တာလို့ဆိုတော့အဝိဇ္ဇာကြောင့်ဖြစ်တာဟောအဝိဇ္ဇာကဘာလို့ထင်တော့သူရဲ့တကယ်လောဘဲအတိုက်ထွာဟာကိုမတိလို့ဘုလို့လောက်တာပဲပေါ့နော်တမန်အဲ့တော့အဝိဇ္ဇာဆိုတဲ့စကားကိုမတိတာလို့သူပြောတာပေါ့နော်မတိတာဆိုတာဘာမတိတာတုံးဆိုရင်တော့ဘာအတိမှမတိတာမဟုတ်ဘူးနော်တမန်ပါဗျာဘာအတိမှမတိတာမဟုတ်ဘူးဟုတ်မှန်နဲ့ဟုတ်မှန်နဲ့အမှန်ကိုမတိတာနော်ဟုတ်မှန်နဲ့အမှန်တော့မတိဘူးအဲတကယ်တော့ခိုးလို့ရှိရင်ရတယ်လို့ဆိုတာဟာသူတိလို့တာတော်တဲ့ခိုးကျင်တာပေါ့နော်မှန်ပါဗျာအဲ့လိုမျိုးလို့ခိုးကျင်လို့သူကခိုးလိုက်တာပေါ့နော်ခိုးတာဟာသင်္ခါရပဲလို့ဆိုရင်ခိုးတာကအဲသူ့အနေနဲ့မတိဘူးလို့ပြောလို့ပဲဖြစ်ပါတော့လေပေါ့နော်မှန်ပါဗျာဘာလို့ဆိုတော့ तू ရကျင်တာကြီးလို့တော့ तू တိတာပေါ့နော်ရကျင်တာတကယ်တိုင်းဆိုရင်တော့ရကျင်ရင်ရဖို့ရအတွက်သူကပေးစားတာပေါ့လားမှန်ပါဗျာဘာလို့ဆိုတော့သူစီရတတိဝလာစားကျင်တယ်ဆိုရင်ကိုယ့်ရဲ့လုံအားနဲ့ရှိထားတဲ့ဒီပိုက်ဆံလေးနဲ့ဒီဒီဝလာကိုဝယ်လိုက်ရမှာမဟုတ်လားတမန်ပါဒါကလုံအားချင်းလဲလိုက်တာပဲသူကတစ်ပင်ကိုစိုက်ပြီးရေပါလောက်ပြုတ်ပြီးတော့ဆိုင်ပြောတာပါကျွေးပြီးတော့အဲဒီဒီဝလာနေကိုပိုးမထူအောင်လို့ဗာပြုတ်အောင်လို့ဆိုတော့သူသေးချာကိုထိတ်သိမ်းပြီးတော့ထားတာနော်တမန်ပါအဲ့လိုထားထားပြီးတော့မှဲ့ပြီးဆိုမှလာရောက်ရတာဟုတ်တမန်ဒါတော့ဒီဒီတီးတဲ့မှာသူ့လုံအားတွေဝဲမနေဘူးလားဝဲနေပါဗျာဝဲနေပြီလို့ဆိုတဲ့အခါကျတော့ဟောဒီလိုဒီတီးယူတာဆိုတာလည်းသူ့လုံအားကိုကွာယူလိုက်တာဖြစ်တယ်တမန်ပါဗျာသူ့လုံအားယူတယ်လို့ဆိုတော့သူ့ကိုကွာနေဖြတ်ချီးတယ်လို့ဖြစ်နေတော့ကိုယ်လည်းပဲကိုယ့်လုံအားရှိနေတာပေါ့နော်တမန်ကိုယ့်လုံအားနဲ့ရှိနေတဲ့ငွေကြေးကလေးနဲ့ဒီဒီဒီကိုလေးကိုဟောသူ့ပေးလိုက်ဟောသူ့ပေးလိုက်ပြီလို့ဆိုရင်တော့သူ့မရော့တော့ဘူးလေသူ့ပေးရတာတော့ဟောအဲ့လိုဖြစ်တဲ့အခါကျတော့သူ့ကိုကိုယ်ရော့အောင်လုပ်တာမဟုတ်ဘူးလို့သူပြောရပါပေါ့နော်မှန်ပါဗျာအဲ့အဲ့လိုမျိုးလို့ကိုယ်ကနေပြီးတော့အာသူ့ရဲ့ယူတိုင်းကိုယ်ပေးရပါပဲမှန်ပါဗျာပြောရပါပေါ့နော်မှန်သူ့ရဲ့ယူတိုင်းကိုယ်ပေးရပါပဲအဲ့အဲ့လိုသူ့ရဲ့မယူဘဲနဲ့ပေးပြီလို့ဆိုရင်တော့မပေးဘဲနဲ့ယူတာဖြစ်သွားပြီပေါ့နော်မှန်ပါဗျာအဲ့အဲ့လိုဆိုရင်တော့ဒါကတော့ဟောလူရဲ့လုံငါမဟုတ်တော့ဘူးဗောနော်တမန်ပါဗျာဒီအောက်လမ်းနဲ့အထက်လမ်းအရာတွေအမြင်တွေကနေပြီးတော့ထွက်လာတဲ့လမ်းဗောနော်တမန်ပါဗျာအဲ့ဒါအဲ့ဒီလမ်းကိုတော့ဘာလမ်းလို့ပြောရလို့ဆိုတော့ဖောက်ပြန်တဲ့
လားလို့သူပြောတာပေါ့နော်တမန်ဖောက်ပြန်နေဆိုတာအဲဖောက်ပြန်နေဆိုတဲ့စကားလည်းပဲရထဲလည်းသုံးနေကြတော့ရှိပါတယ်နော်ဖောက်ပြန်နေဆိုတာဘယ်လိုဟာလဲဆိုတော့ဟုတ်ဟာမဟုတ်ဘူးဖြစ်မြဲတိုင်ဖြစ်တာမဟုတ်ပဲနဲ့ဟုတ်ကောနော်အဲသူကနေပြီးတော့ဖောက်ပြန်ပြန်ဖြစ်တာလို့သူပြောပါပေါ့နော်တမန်အဲအဲ့ဒါကိုဖောက်ပြန်နေပြီးတော့ခုလည်းပဲသူကနေပြီးတော့အဲသူတည်းယူလိုက်တယ်ဆိုဖြစ်ဖြစ်သူတို့ဒီခါတည်းဗာပြုလိုက်တယ်ဆိုဖြစ်ဖြစ်တကယ်တော့အဲ့ဒီလိုမျိုးလိုလွန်ကျူးပြီးတော့လှုပ်တဲ့အလုပ်ပေါ့နော်။လွန်ကျူးပြီးတော့လှုပ်တဲ့အလုပ်ဆိုလို့ရှိရင်ဒါလူအလုပ်မဟုတ်ဘူး။ဘာလှုပ်လဲဆိုရင်တော့လူအလုပ်မဟုတ်တော့ဘာလှုပ်လဲဆိုရင်တော့လူအလုပ်ဆိုရင်တော့ဘဝပေါ့နော်။လူအလုပ်မဟုတ်တာကြတဲ့အခါကျတော့ဝိဘဝလို့သူပြောတာပေါ့နော်။ဝိဘဝဆိုတာဖောက်ပြန်တာလို့ဘာလို့ပြရလဲအနေတည်းပဲရတယ်နော်။အဲ့တော့အဝိဇ္ဇာတင်္ခါရဟုတ်နော်။ဒီအဝိဇ္ဇာဆိုတာလည်းပဲစကားလုံးလေးတွေသိတာမဟုတ်ပဲဒီစကားလုံးဟာဘုန်းတော်လူတော်ပါအဝိဇ္ဇာဆိုတာမရှိဘူးလားဗျာနော်ရှိပါတယ်ရှိတယ်မဟုတ်တဲ့ဟာကိုကောနေဟုတ်တယ်လို့ထင်နေတဲ့ဟာအဝိဇ္ဇာနော်သိတော့သိတာပဲဒါပေမဲ့အမှန်သိတာမဟုတ်တဲ့အတွက်အမှန်သိတာမဟုတ်ရင်အမှားသိတာပဲမဟုတ်လားတမန်ပါဗျာအမှားသိတာဆိုလို့ရှိရင်ဒါမသိတာပဲမဟုတ်လားတမန်ပါဗျာအမှားသိနေပြီဆိုမှတော့မသိတာပဲပေါ့နော်တမန်အဲဒီလားဘာလကားပြင်ကိုအာဒါတော့ဖြင့်အဲတရပြမဲ့တရဒီဟာဘာတရပြမဲ့နဲ့သူတိတယ်ဆိုလို့ရှိရင်သူတိတာဟုတ်သေးတော့လားမဟုတ်တော့ပါဘူးခင်ဗျာဘာလကားပြကိုတရပြလို့သူတိပြီဆိုရင်အဲသူမတိဘူးဟာလို့ပြောရမှာမဟုတ်ဘူးတမန်ပါဘာအာတာဘာနာပဲကြီးဆိုလည်းပဲအာတာဘာနာပဲမဟုတ်ပါဘူးကဒါကျုံးမြင်ပါတယ်ပြောရဲဆိုတော့နော်တမန်ခါစီဘာနာပဲကိုသူတိလားမတိပါဘူးခင်ဗျာသူကတော့ကျိုးမကြီးလို့တော့တိရောနေတာပဲเนาะတိတာမှားပြီတိလွဲပြီတိနေတာဖြစ်တဲ့အတွက်အဲ့ဒါကိုမတိဘူးလို့ပြောတာเนาะအခုလည်းပဲအဲ့ဒီတိုင်ပဲအာဒီလိုမျိုးလို့လုပ်တဲ့လုပ်ငန်းဟာအဲဒီလိုမျိုးလို့သူပေးတာလည်းမဟုတ်ဘဲနဲ့ကိုကနေပြီးတော့သူ့ပြနေပဲလူယူတာတော့ခိုးယူတာတော့ဆိုတာဟာတကယ်တမ်းရတော့ဒါဘာလဲမဲ့ဟုတ်တယ်ငါရငါဟာပဲနဲ့အဲ့လိုတိတာဟာလွဲတည်တာပဲမဟုတ်လားတမန်ပါလွဲတည်တာဖြစ်တဲ့အတွက်အဲ့ဒီအတိကတော့မတိတဲ့အတိလို့ပြောရမှာပါနော်တမန်ပါဗျာအတိတောင်မှနှစ်မျိုးရှိတယ်နော်တိတဲ့အတိရဲ့မတိတဲ့အတိရဲ့တော့မတိတဲ့အတိဟာမတိတာပါပဲနော်တမန်ပါဗျာအဲ့တော့မတိတဲ့အတိဆိုတာမတိတဲ့မတိတာကိုပြောတာပါပဲနော်အဲ့လို့ဆိုတော့အဝိဇ္ဇာဆိုတဲ့စကားကိုသိပြီနော်တမန်ပါဗျာပါဠိစကားဖြစ်နေတော့ဒီပါဠိကနေပြီးတော့ဒီပါဠိကိုပါဠိတိုင်းဆိုရင်တော့ပါဠိအတိပါမသိတာဆိုတော့ကိုယ့်ကိုယ်ကိုရောက်မတင်နိုင်ဘူးเนาะတမန်ပါဗျာကိုယ်လည်းပဲမသိတဲ့အတိတွေအများကြီးရှိနေတာပဲเนาะတမန်ပါဗျာမသိတဲ့အတိတွေအများကြီးရှိနေတယ်ဆိုရင်ကိုယ်ဓာတ်တွေကိုအာရှော့ခုတ်ပြီးတော့ပြရပါလို့ပြောကြတော့အဲခါအဲလှုပ်ပြီးတခါလာကိုယ့်ကိုယ်ကနေပြီးတော့ဒီမသိတဲ့အတိတွေအကုန်လုံးကိုယောက်ွယ်သွားလောက်ရမှာပဲမဟုတ်လားတမန်ပါဗျာအဲအဲ့လိုမျိုးလို့လောက်တာဘာနဲ့လောက်ရမှာတော့ဆိုရင်တော့ခုနကအလေလမ်းနဲ့လောပါเนาะတမန်ပါဗျာတမန်လမ်းနဲ့လောပါဘုရားတမန်လမ်းနဲ့လောတာပဲသူတမန်လမ်းနဲ့ဒီဘောဓိပေအောက်မှာသူထိုင်နေတာလေရက်တွေရှိလာပြီလေတမန်အထိုင်နေတာရက်တွေရှိလာပြီဆိုအဲ့ဒီဘောဓိပေအောက်မှာထိုင်နေတာကိုယ်တိုင်းကိုယ်ကဘုရားဖြစ်သွားပြီသူကအဲမိစ္ဆာဖြစ်တယ်အစောအမြင်နှမျိုးအစောမိဝဲမိနှမျိုးသူရှိသေးတော့လားမရှိပါဘူးရှိတော့ဘူးသူမရှိခဲ့တော့ဘူးเนาะကြောကိုခိုင်းခဲ့ပြီတော်နေနေတဲ့တရားကျင့်တဲ့လုပ်ငန်းကိုလည်းပဲကြောခိုင်းနေပြီအဲကာမဝေးမြူတဲ့လုပ်ငန်းလည်းပဲကြောကိုခိုင်းနေပြီတကယ်ကိုကိုအစ်မန်ဘဝနဲ့ရှင်ပြီးတော့ကိုသူကြောခိုင်းနေတာနော်ကြောခိုင်းတဲ့သူမိဇိမဝတိပတာပေါ်တော့ရောက်နေပြီမိဇိမဝတိပတာပေါ်ရောက်တဲ့အခါကျတော့သူကနေပြီးတော့ဒီဖြစ်ရတဲ့ကိုသူကြည့်လိုက်တဲ့အခါမှာခိုးကြတဲ့လူတွေဘယ်လိုလုပ်မလဲဟာခိုးရတယ်ပါနေတယ်အဲသူတို့တိတာသူတို့လည်းမတိလို့လားသူတို့ရဖို့အတွက်တော့တိတာပေါ့နော်တမဥပမာဗျာအာရက်တောက်ကြတယ်ရက်တောက်ပြီလို့ထင်တော့ဒီရက်တောက်တာဟာရက်ဟာလူအာရဖြစ်စေတဲ့အရာလားလို့ဆိုတော့မဟုတ်ဘူးဖြေးဝါဖြစ်စေတဲ့အရာလားဆိုမဟုတ်ဘူးမဟုတ်လားတမသူကပြောလို့ဆိုတော့လူတော့မှအန်တရတောင်ပြုံးမှပဲဖြစ်ပါဆိုတော့အဲသေးလေးတောက်တယ်ဆိုတော့ဒီတိုင်းပဲနော်အတကယ်လို့မှအကွာနေပြီးကြလားရဲ့တောက်တယ်ဆေးလေးတောက်တယ်ကွန်းစားတယ်ဆိုရင်လည်းအကွာဟာတကယ်လူအတွက်ကောင်းတယ်လားကောင်းတော့ကောင်းခဲ့လို့လူတွေပြတ်တဲ့ရောက်တာနဲ့တူတယ်ဗျနော်တစ်ချိန်တော့အဲဆိုရပါစို့ကတွင်းချင်တဲ့ဆံမျိုးတွေရှိတယ်ပေါ့နော်ကတွင်းချင်မှုချင်မှတော့ချင်မှုကြပါပေါ့နော်အဲပြုတ်ဆိုလို့ရှိရင်ပြုတ်တယ်ဟိုရင်ဖြီ30နဲ့အဲငါနှစ်3နှစ်လောက်အထိပေါ့
ကတော့မကတော့ဗျာနော်39နှစ်ကျော်လာပြီအဲ့ဒီချိန်မှာကျိုးဝရင်ဖြစ်တယ်ဗျာအတဝါဖြစ်တယ်ပေါ့နော်မှန်ပါမန္တလေးမှာအတဝါတွေတအားဖြစ်ကြရင်းကနေပြီးတော့မန္တလေးလာတဲ့ကိုစုပေါ့သူကကျုပ်ကြောင်းကိုလာတဲ့ဆွေကျုပ်ကြောင်းကိုတက်အိတ်လိုက်တာဟုတ်တယ်ဗျာသူကတခါလေကိုဗစ်ဖြစ်ပြီအဲကိုဗစ်တော့ဖြစ်ခဲ့တော့လေအတဝါဖြစ်ပြီအဲ့ဒီအတဝါဖြစ်တော့အားပေးပြန်တော့ဟာလို့အဲဒီမှာအတဝါဖြစ်နေဟာမကြဘူးဆိုပြီးတော့သူ့ပြန်လှောက်လိုက်ဘယ်သူကကျုပ်တီထားခဲ့တာဆိုကျုပ်စီကြခဲ့တာဗျာတို့တယောက်တည်းနေနေတဲ့အချိန်မှာအတဝါဖြစ်ပါလေရောဗျာနော်အဲအတဝါဖြစ်ပြီလို့ဆိုတဲ့အခါကျတော့ဟောဘာဖြစ်တယ်လဲလို့ဆိုတဲ့ကြဓာကြီးကတော့ဘယ်ကောင်းမှလဲတဲ့ရပါတော့နော်အဲအဲ့လိုဖြစ်တာဗျာနော်အဲ့တော့ဓာကြီးကတော့အသိမတည့်မြတ်ဘူးလို့ဘယ်လိုပြောကြလို့ပေါ့နော်အဲသူလည်းပြန်သွားရောဘဝလည်းအတဝါဖြစ်တဲ့အခါကျဟိုတပည့်လေးတယောက်ကနေပြောအောက်ကနေတက်လာပြီးတော့ကူလို့တော်ပြီသေးတော့တယ်လို့ပြောကြလို့ပေါ့နော်လုံးဝရင်တော့အခက်ပဲလို့များတော့ပြောရလိမ့်မယ်ဗျာအဲဒီမလို့လည်းပဲအဲ့ဒီအတဝါကိုမြန်မြန်ပြောက်အောင်လှုပ်လိုက်တာကဟိုဘာလဲတက်ထရာဆိုင်ကလစ်ဆေးတောက်နေကိုပို့လိုက်တာဗျာတက်ပါဗျာကဲအဲ့ဒါတွေစားဆိုအဲ့ဒါတွေစားရတာအဲ့ဒါတွေစားတာလည်းပဲမြန်မြန်ပြောက်စီကလားမသိဘူးနောက်ဒီပေါ်မှာနေမဲ့တွန့်ကြော်တွန့်ကြော်ပင်ဆိုတဲ့ပင်လေးတွေအမြစ်တွေကိုအဲ့လိုတောက်လိုက်တာလည်းပဲပြောက်စီတယ်လို့ပြောတယ်ဗျာအဲ့ဒါလည်းတောက်တာဆိုတော့ဘာပြောက်မှန်းတော့မသိဘူးပြောက်တော့သွားတယ်တွင်ရတော့လေရှင်းလိုက်တာတော့ถ้าไม่เปล่าเนี่ยတော့အဲ့ဒီအသက်အထိဘုံကတွင်းချင်တယ်ဆိုတာသူများကိုမေးမိနေကတွင်းချင်တယ်ဆိုဘယ်လိုဖြစ်တာတော့တချို့ဆေးလေးတောက်တဲ့အခါကျတော့ပါးချောင်းနေဆိုတာလည်းပြောကြသေးတယ်ပါးချောင်းနေဆိုတာဆေးလေးတောက်တာနည်းများဘယ်လိုပါးချောင်းရတာတုံးပေါ့ဆေးလေးကပိတ်နေတယ်ဆိုတော့အစီကံပိတ်နေဆိုဖြွာတဲ့အခါမှာဟိုလေကောင်းကောင်းမရဘူးနဲ့တူတယ်အားထည့်ပြီးပါဝါမင်းဆေးလေးကြလခွာပါးချောင်းလိုက်တာတော့ဟုတ်ဟဲ့ဆေးလေးတောက်တာများပါးချောင်းရသလားနဲ့ကျွန်တော်မသိတာဟုတ်ကိုကမတွေ့ဘူးတော့မေးရတာပေါ့ဗျာနော်အဖြေလည်းမရပါဘူးကိုကိုယ်တိုင်တွေ့မှာပဲသိတာပဲနော်ကဲမင်းဘာမညာဝေးတာတောက်ကြည့်ဆိုပြီးတော့ပြောလိုက်တဲ့အခါကျဟုတ်တယ်ဗျာတကယ်ကိုပိတ်နေတာဆိုတော့ဟုတ်တာပဲတကယ်သုတ်ရတယ်မားလဲအားအားချုပ်ပြီးသုတ်ရတာမဟုတ်လားအဲညောင်းတော့တာဗျာအဲ့ဒီကတွင်ကျင်လဲအဲ့ဒီတိုင်ပဲဗျာအဲသိတ်ကတွင်ကျင်တာဘလို့မှမရတဲ့အခါကျတော့ကွန်းလေးပဲကွာကွန်းလေးဝါတဲ့အခါကျအဲ့ဒီကွန်းကိုတခါတည်းကြောင်းကိုယူလာရကိုယ်ကလေးနဲ့တော့တော့ကိုယ်ကလေးလည်းငကူတည်းရှိတယ်ဗျာကြိုးရဲ့ဒီလားရှင်ဆရာကြီးကြာမှာပေါ့နော်သွားလို့အဲ့ကိုယ်ကလေးလည်းပြေးလိုက်တယ်ကိုယ်နေရောထုံနေရောကိုနီးနေရောလည်းတော့ဝယ်ပြပို့ရတယ်ဆိုကိုယ်နေပဲစားနေရတယ်ဗျာကိုယ်ပြတ်နေတယ်ဗျာနဲ့ကရင်ရှင်တာပဲအဲခင်ဗျားတို့အဲ့လိုတော့ကရွန်းတော့ချင်မှုကြမှာမဟုတ်ဘူးလို့ဒီလိုပြောကြဆိုနော်အဲအဲ့လိုဆိုတော့အဲ့လိုမျိုးလို့ကရင်ချင်တာကိုတော့ကိုယ်ငရာကပျောက်စေတဲ့ပုံရှိပါတယ်ဒါပေမဲ့နောက်ကြတော့လေဒီဂရင်းချင်တာပျောက်သွားတဲ့ခါကျကိုင်းရလည်းမစားတော့ဘူးပေါ့နော်အဲတကယ်တော့ဂရင်းချင်လို့စားတာဆိုဂရင်းချင်ပျောက်ရတော့ပေါ့ဟုတ်တယ်နော်အဲလိုပဲဆေးလိပ်တောက်တယ်ဆိုတာလည်းပဲတကယ်တည်းကတော့အဲယောဂတစ်မျိုးရှိတယ်ဗျသူကလှမ်းသွားလို့ရှိရင်ဒီခြေဘွားဥလောက်မှာပဲခြေတော့ချနိုင်တယ်လို့ပြောတယ်ခြေလမ်းကျဲကျဲမချနိုင်ဘူးတဲ့ခုတော့မှဥသိမ့်လင်းတော့နည်းနည်းခြေလမ်းတော့စိတ်လာတယ်လို့ပြောကြတယ်ထင်တယ်ဗျနော်ကျုပ်တော့ခြေလမ်းမကျဲတော့ဘူးလို့အဲ့မနေ့ကလားမနေ့ကလားမသိပါဘူးပြောတာဥသိမ့်လည်းကျုပ်တို့ပြိုင်ပြီးတော့သွားကြည့်အောင်လို့ဆိုတော့ပြောတာလေဟုတ်တယ်တကယ်ကြတော့သူ့ခြေလမ်းသွားခင်ဗျားတို့ကြည့်ကြည့်ပါနော်အဲသူ့ခြေလမ်းစိတ်တယ်ဗျနော်အဲခြေလမ်းစိတ်တာဒီနေ့ပြန်ကြည့်လာရင်နောက်ထပ်9နှစ်လောက်ဆိုတော့ဒေါ်ကြီးပြခြေလမ်းပိုစိတ်လာမလားပေါ့ဒီကနေ့စိတ်ဒီအဲ့လိုလေသွားတဲ့လူလည်းပဲတယောက်တည်းလေတွေ့မှုတယ်ဗျကျုပ်လေနော်အဲ့တော့ဟာဘာဖြစ်လို့ဒီလောက်ကြီးခြေလမ်းကိုစိတ်စိတ်လာရတယ်လဲနဲ့ငယ်ငယ်ကမသိပါဘူးအခုတော့နည်းနည်းတော့သိကျလာပြီဆက်ကျလို့ရတာခြေလမ်းနည်းနည်းစိတ်ချင်လာပြီဟောဗျာနော်ဒါပေမဲ့လမ်းလျှောက်သွားရင်တော့မသိသေးပါဘူးဒါအဲ့လိုပေါ့နော်ခုလိုလားတော့အဲ့ဒါကိုသေးလေးတစ်ခုတည်းကပဲအဲ့ဒီဟာကိုကြောက်စီတယ်လို့ဆိုတော့ကြားဘူးတယ်ပေါ့နော်မလီသေးလေးကဒါသွန်းနေဆိုတော့ငါသိတော့မသိဘူးလို့တကယ်တော့လေဆေးလေးအဲ့လိုကနေပြီးဆေးဆရာနေပြီးတော့လူတွေပြန်ထည့်ထည့်ပေးရတယ်သူကနေအညီခဲလဲပြုခဲလဲနဲ့နောက်တော့တခါလဲအကုန်လုံးကိုပြန်သွားတယ်ပြန်ပွားသွားတာမှာဗျာနော်အဲကျွတ်တရားလဲအဲ့လိုပဲပြန်ညာပါနော်အဲ့လိုပြောဆိုကြတော့ဆေးလေးပြန်တယ်လို့ကွန်းပြန်တယ်လို့ပေါ့ဗျာနော်အရက်ပြန်တယ်လို့ပေါ့နော်ဥပမာကောင်းနေတဲ့ဥပမာဘိန်းပြန်တယ်လို့ဟုတ်လားဘိန်းလည်းပြန်တာပဲနော်အရက်လည်းပြန်တာပဲသေးတာမကြည့်ဘူးဆိုရင်လူတိုင်းတော့ဆွဲနေလို့ဗျာဘိန်းကလည်းနော်အဲအရက်ကတော့တိတ်တော့ဈေးကြီးပဲတော့တိတ်တော့မကြီးတာဆိုတော့လေလူတိုင်းလိုလိုကြိုက်တဲ့လူတိုင်းကတောက်နိုင်တဲ့အနေအထားရှိတယ်ဗျာနော်အခုဦးရင်းတော့ဦးသိမ့်လင်းတို့များတော့ပြပြလေဘယ်လိုမှပြဘူးမပြလေလာမပြောတာဘူးတာတော့အပြသေးတော့လည်းမပြဘူးဗျာနော်
အဲ့ဒါဆိုရင်တော့ဒီအလယ်လန်းကိုနားထောင်ပြီးသွားရင်တော့ဘာလို့မပြမှာလဲဒါတော့ပြရမှာပဲအပြတ်ကိုပြမှာပါဟုတ်တယ်တကယ်တော့အဲ့အဲ့လိုရယ်လူဟာပြောပါစေတော့ဒီယောဂဗျာတစ်ခုခုအတွက်သုံးချတာပဲဗျာဒီဟာတွေလေရက်ဆိုတာလည်းယောဂအတွက်သုံးချပါတယ်အဲ့လိုဆင်းလိတ်ဆိုတာလည်းယောဂအတွက်သုံးချပါတယ်ကွန်းဆိုတာလည်းယောဂအတွက်သုံးချပါတယ်ဟုတ်ပါနော်အသုံးချရဲ့သားနဲ့အဲ့ဒီယောဂပြီးတယ်ဆိုရင်တော့တော်တော့ပေါ့အဲ့ဥပမာတို့ဖျားလို့ဖြေးတော့တယ်ဒါပတ်စဂရိုတို့ဘာလို့ပေါ့နော်ဖျားအဖျားပြောက်ရင်တော့ဆက်မတော့နဲ့တော့လေပြောက်ပြီပဲဥသာကြီးပဲအဲ့ဒီဘက်စရိုးလို့ဟာမျိုးဟာသွေးကိုကျဲစေတာလို့ပြောတယ်လူမအကိုက်ခဲတွေဖြစ်နေကိုက်ခဲနေတဲ့ဆိုရင်သွေးကနည်းနည်းကျွဲနေလို့ပဲပေါ့နော်နည်းနည်းသွေးကျဲပေးလိုက်လို့ရှင်သွားကိုက်တာလည်းနည်းနည်းတက်သားတယ်မျက်စိကျိန်းတာလည်းနည်းနည်းတက်သားတယ်နားကိုက်တာလည်းနည်းနည်းတက်သားတယ်ဘာလို့လဲဆိုတော့သွေးနည်းနည်းကျဲသွားတဲ့အခါကျတော့ဒီကိုက်တာသိပ်မခံရတော့တာပေါ့နော်အဲလိုအဒီပါရာစီတာမောလို့ဖြစ်လဲသွားကြရင်ကျိုးလဲတောက်လိုက်တယ်ဖြစ်နော်၄နာရီတစ်ချိန်လောက်တစ်လုံးလောက်တောက်လိုက်တာအဲ၄လုံးလောက်ပြီးသွားလို့ရှင်သွားကြတာလည်းပဲပျောက်သွားတာပဲဗျအဲနောက်တော့ထပ်တော့လဲကြိုက်တာပေါ့နော်အဲသွားကြတာတကယ်အရင်မြင့်ပျောက်သွားတာမဟုတ်ဘူးပေါ့အဲအဲ့လိုမျိုးလို့ပေါ့တကယ်တော့ဖြစ်တုံးကိုကုသရတာပဲဖြစ်ပြီးနောက်ဆိုရင်တော့မတောက်နဲ့တော့ဟုတ်တယ်လားနော်အဲ့လိုရထားတွေလည်းရက်နေလိုက်ကြတာညဘာဖြစ်လို့ရက်နေမှန်းကိုမသိဘူးလို့ပြောရပါတော့เนาะဒါကိုကြီးစာပြီးပြောတာကျွတ်တော့ရထားရက်ကိုမရက်ချင်ဘူးအဲရထားကိုရက်လည်းမရက်တတ်ဘူးလို့ကိုပြောရပါတော့ဗျာငတိကံကြွက်နေပေါ့ဗျာเนาะအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ငတိကံကြွက်ကိုအရသာခံတတ်တဲ့သူကလည်းများလိုက်သမားဖြစ်ချင်များတခါတည်းဒါအဲ့လိုဖြစ်တယ်ဗျာเนาะဖြစ်တယ်ဖြစ်တာဗျာကျူတလီရနေပါလိဟုတ်တယ်ဟုတ်တယ်ဟောဆိုတော့ဟောတယ်ပါတာဗျာနွယ်ကြိုးကပါတာဆိုတော့အချို့လည်းဗျာသူကလည်းအဲ့လို့ဆိုတော့ကျုပ်တို့ကကျုပ်တို့မိဝဲတဲ့အရာကကျုပ်တို့လည်းအသုံးကျတာဖြစ်ရပါတယ်ဟုတ်ပါနော်အိုးတဲဆိုရင်တော့ပါပဲအကောက်သားဝုတ်ကလေးကိုဝုတ်ချင်တာဗျာနော်တမပါဗျာအကောက်သားဝုတ်ကလေးဝုတ်ချင်တာဘာလို့လဲဆိုတော့ဩအားလုံးကလည်းတင်းတင်းတယ်သွားနေတယ်ပွဲထဲမှာကိုကဆုတ်ဆုတ်ပြက်ပြက်နဲ့သွားလို့မတော်ဘူးလေဆိုပြီးတော့အကောက်သားကဝုတ်ရမှာပေါ့နော်အမြဲတမ်းအကောက်သားကိုဝုတ်ချင်နေတယ်ဆိုရင်ကတော့သွားပြဟောဗျာနော်ဒါအဲ့လိုမျိုးလို့မဖြစ်အောင်ကတော့လုံးကြပါလို့ဒီလိုပြောရမှာပေါ့နော်တကယ်တော့သူ့ပမာဏအတိုင်းကျွတ်ကလုံးကြမှာပဲဗျာနော်သူ့ပမာဏအထက်မကြော်ရဘူးပမာဏအတိုင်းလုံးတာကမှမေစီပါပฏิပတာမဟုတ်လားမှန်ပါဗျာဒါပမာဏအတိုင်းအပြောအပြုအနေတွေကမှတမ္မာမဲ့ခင်နေမဟုတ်လားမှန်ပါဗျာတမ္မာမဲ့ခင်နေဖြစ်မှာခုနပြောခဲ့တဲ့ဒုက္ခတွေကိုသိမှာမဟုတ်လားမှန်ပါဗျာဒုက္ခတွေကိုမြတ်စွာဘုရားကမြတ်စွာဘုရားကိုဘယ်သူကတင်လို့လဲနော်တမ္မာဘုရားမြတ်စွာဘုရားကိုဘယ်သူမှမတင်ဘူးဗျာနော်တင်မှာဖြစ်ဘူးဘုသူတရားဤအစနာလေးလဲရတာလည်းမရှိဘူးရနော်တမန်ပါဗျာသူဘာလှုပ်လိုက်တာလဲလို့ထင်တော့အစွန်းတွေကိုပြစ်လိုက်ရာနေပြီးတော့တမန်လမ်းပေါ်ကိုသူရောက်သွားတယ်တမန်လမ်းပေါ်ရောက်တဲ့အခါကျတော့အဖြစ်ကိုကြည့်လိုက်တဲ့အခါကျတော့ဒီအဖြစ်ကိုလည်းအစွန်းမျက်စိနဲ့ဟုတ်နော်သူမကြည့်တော့အစွန်းအုံနောက်နဲ့လည်းသူမတုံ့တတ်တော့ဘူးဗျာနော်တမန်ဟောအဲ့လိုအစွန်းအုံနောက်နဲ့မတုံ့တတ်တဲ့အခါကျတော့သူကအမှန်တိုင်းကလည်းမြင်တာပဲမဟုတ်လားတမန်ပါဗျာသူငငယ်တော့ကသူ့ကိုသူ့ဖခင်ကရှစ်ခိုးတယ်ဆိုတော့သူဘသူကမှဒါဒီလိုပြောလို့လဲဗျာเนาะတမန်ဒီလိုပြောတယ်ဆိုအခုကျုပ်ပြောတယ်เนาะတမန်ကျုပ်ကဘယ်လိုပြောလဲဆိုတော့ငါတို့သိဒ္ဓတ္ထကလေးကိုသူ့ရဲ့အဖေသုဒ္ဓေါရဏကနေပြီးတော့ရှစ်ခိုးတာဟာမငိုလို့ပါဩဒါကျုပ်ပဲပြောတာဗျာเนาะတမန်ဗျာငါတို့ဘသူပြောတာမှနောင်လဲကြားလာမှာမဟုတ်ဘူးလို့ဒီလိုပြောကြတယ်เนาะတမန်ဗျာအဲဘာဖြစ်လို့မငိုတာလဲလို့ဆက်မေးရမှာပေါ့နော်အဲဘာဖြစ်လို့မငိုတာလဲဆိုရင်တော့မငိုတာလည်းပဲသူ့အနေနဲ့မဆင်းရဲလို့ပေါ့နော်တမန်ပါဗျာစိတ်မဆိုးလို့ပေါ့နော်စိတ်ဆိုးငိုမှာပေါ့တမန်ကလေးပြည့်စိတ်ဆိုးငိုမှာပဲစိတ်ဆိုးအောင်လုပ်ကြည့်ပါလားငိုတာပဲပေါ့နော်ငိုပါတယ်ဗျာအဲအဲ့လို့ဆိုရင်တော့သူ့အမှန်တန်းလေးကိုအလျော်အလျော်ပြန်လိုက်သွားလိုက်တဲ့ခါကျတော့နောက်ဆုံးမိကြတော့အเจ้าနေအကုန်လုံးပေါ်လာတာမဟုတ်လားတမန်ပါဗျာခုလည်းပဲအဲ့ဒီတိုင်းပဲဗျာကျွတ်တို့ဒါအဲ့ဒါဗျာတကယ်ကိုသူဒီဒုက္ခကိုသူသိတာဟာဒီမိတ္တဝပฏิဝဒါကိုပွားလိုက်လို့သူသိတာဗျာเนาะဒုက္ခကိုသိတဲ့အခါကျဘယ်လိုသိသွားဒုက္ခရေတော့မကောက်ဘူးကဒီကောက်ကိုဖြစ်စေတတ်တဲ့အကြောင်းဖြစ်တဲ့သမှုတရားပါသူလှမ်းပြီးတော့တခါတည်းပယ်တော့တာဟုတ်ဗျာเนาะမှန်ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒါကိုသူကအစဆုံးသူကဒီဟာကိုသိတဲ့အခါကျတော့သူ့ရဲ့ဥဒန်းစကားကလေးကိုကိုသေးသေးချာချာသူပြုတ်ခဲ့တယ်ဗျာနော်တမန်ဗျာဘယ်သူမှတရားဟောတာမဟုတ်ဘူးသူကသူတဘောဒီပဲအောင်ထိုင်နေရင်းနဲ့ပဲယထာဟဝေပါတုဝန္တိတမအာတာပိနောသာတောပြမနတ္တာတဲ့
ဒါဒီကဟာတဝက်ကဘာပြောလိုက်တာလို့ဆိုတော့အထုတ်နေတဲ့ဒီအပြစ်အနာစာရိကိမဲ့နေတဲ့ပုဂ္ဂိုလ်ကြီးမှာတဲ့ဟုတ်တော့တခါမှာတော့တဲ့တရားတွေပြီးသွားတယ်ဟောဒါဘယ်တော့ကဒီကဟာတဝက်ပြီးရောပြီးတဲ့ကကျတရားဘယ်လိုသိတာတော့ခမေးကြရှိလိုက်ကကျတော့ဒုတိယကထာဝဲ့ရဲ့အဆုံးပါဒမှာကြတော့ရတောပဒနာတိတဟိတုဓမ္မံ။ဩဖြစ်တာတွေကအကြောင်းနဲ့ကြီးတွေဖြစ်တာဟာလို့လူသိသွားတာတဲ့ဗျာနော်။တမန်ပါဗျာ။ကဲဖြစ်တာတွေကအကြောင်းနဲ့ကြီးတွေဖြစ်သွားဆိုကလေးပါလို့မငိုတာတော့ဟုတ်နော်။တမန်။အဲသူသိမဆိုးလို့မငိုတာပေါ့နော်။တမန်ဗျာ။အဲဘာလို့သိမဆိုးတာလဲမသိရလို့သိမဆိုးတာပေါ့။တမန်။အဲဘာလို့မသိရတာလဲဟုတ်တော့လား။တမန်။သိရမသိလို့ပေါ့နော်။တမန်ဗျာ။ဩအဲ့လိုမျိုးပြောပါဗျာ။အဲ့တော့ဒါဟုတ်ဘူးမှမပြောရမှာဟောကျုပ်တွေလည်းအရိယတရားဖြစ်တယ်ဒီလိုပဲပဋိပဒါတိနေဆိုတော့ကျုပ်လည်းဘယ်သူမှမပြောရမှာအဲ့ဒီတရားကိုကျုပ်ပြောတာဗျာတမန်ဗျာဟုတ်တော့ဒီတရားကိုဘယ်သူဖဲနိုင်မှာလို့ဗျာနော်တမန်ဗျာဘယ်သူဖဲနိုင်ဘူးဗျာနော်တမန်ဗျာအဲ့တော့ပြောမစင်တော့တကယ်အမှန်တရားဖြစ်နေတာပါဖဲနိုင်ဘူးလို့ဆိုပြောကြဆိုပါနော်အဲ့တော့ကျုပ်တို့လည်းပဲဒီတမန်တရားကိုသာကျုပ်တို့ကနေပြီးတော့မနေ့ကပြောခဲ့တယ်ပမာဏမှန်နဲ့အသင်္သာနယတာအတွေ့အထိကိုဆက်ဆံတာမျိုးပေါ့နော်အသင်္သာနယတာအတွေ့အထိကိုသုံးသတ်တဲ့အခါမှာပမာဏမှန်နဲ့ပဲသုံးသတ်ပြီလို့ဆိုရင်တော့ဟောပါဠိလာလို့ဆိုမေဇိမပฏิပဒါပေါ်ရောက်ပါပဲမေဇိမပฏิပဒါပေါ်ရောက်ပြီဆိုရင်တော့ဒုက္ခကိုတော့ဒုက္ခနေဒုက္ခဖြစ်တဲ့ဟာကိုယ်မျက်မှောက်ရောက်လာဆိုအဲ့ဒုက္ခဖြစ်တဲ့ဟာကိုခွဲကြမှာပဲဟုတ်ပါနော်အမှုတစ်ခုအမှုကလည်းဒုက္ခပါပဲနော်လူတွေပါအဲ့ဒီအမှုတစ်ခုရောက်လာလေဒီအမှုကဘယ်လိုဘယ်လိုလဲဆိုတော့သူပြန်ပြီးတော့လိုက်တတ်ပါပဲနော်တမန်ပါဗျာအဲအဲ့လိုမျိုးလို့ဖြစ်တော့ဆိုလူရဲ့အကြီးချင်းနေရတော့အတော်မြင့်ပါပြီလို့သူပြောကြလို့ပါနော်ဟောလူရဲ့အကြီးချင်းမြင့်တာကိုအရိယတစ္ဆာလို့သူပြောရမှာနော်တမန်ပါဗျာအဲအဲ့တော့ဒီလိုမျိုးလို့ဖြစ်လာအောင်တဲ့ဒါအဲကျုပ်တို့ဒုက္ခကိုပိုက်ချပြီးသိအောင်လုပ်ရမယ်လို့ပြောကြဆိုအဲ့ဒီဒုက္ခပိုက်ချပြီးအောင်လုပ်ရမယ်ဆိုသူသိပုံလေးကိုလူကနေပြောလိုက်တော့ယထာဟဝေပါတုဘဝတိတပါနဲ့ပြောတော့တာမဟုတ်လားတမန်အဲ့ဒါကတော့နောက်ဆုံးတစ်ပိုက်ကျန်တာလေးရတာပါတော့အထတကင်္ခဝဘယန္တိတပါဟဲ့အဲအဲ့ဒီလိုမျိုးလို့တိလိုက်တဲ့ခါကျဘာယုံမှမရှိတော့ငါမသိတာချင်းမရှိတော့ဘူးဟာလို့ဩကုံသွားယုံမှကုံသွားပြီလို့ပြောကြသေးပါနော်တမန်ဟုတ်ဆိုငါဒီဟာကိုဖြီးမကြည့်သေးလို့ဒါမသိတာဖြီးကြည့်လိုက်ရင်ငါအနေနဲ့အကုန်လုံးကိုသိတယ်ပေါ့နော်တမန်ဩအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါငါမသိတဲ့ဟာကြီးပဲလို့သူ့အနေနဲ့တခါလေဖုံးပိတ်ထားရတာမျိုးမရှိဘူးပေါ့နော်အဲ့တော့အထက်တအဲ့လိုမျိုးလို့ဖြစ်တဲ့အခါမှာအဲ့ဒီပုဂ္ဂိုလ်မှာတဲ့ကင်္ခာဝဘယန္တိတပ္ပါတဲ့တပ္ပါအကုန်လုံးဖြစ်တဲ့ကင်္ခာယုံမတံပြရတဲ့အာဒီသူကချင်းရတာဘာလို့ချင်းရတာလို့သူကချမ်းသာတာဘာလို့ချမ်းသာတာလို့ဆက်ရှိရွဲ့အဲ့လိုမျိုးလို့အဲတခါလေယုံမာတွေဘာလို့တုံးဘာလို့တုံးဘာလို့တုံးနေမရတာယုံမာတွေမဟုတ်လားတမန်အဲ့ဒီယုံမာတွေဝါဗျန်တီရိတ်ကုန်ရပြီဗျာတမန်ဗျာအဲအဲ့ဒါဘာလို့လဲဆိုဥဒိစ္စဒုံဘတ်တီဟုတ်ဗျာနော်တမန်အဲ့ဥဒိစ္စဒုံဘတ်ဆိုတာဘာတုံးလို့မေးတော့ဒုက္ခရဲ့ယန္တရားပုံကြီးပဲနော်တမန်ဗျာဒုက္ခအရိယတစ္ဆာကိုအပိုင်းခြားပြရမယ်ဆိုဘယ်လိုပိုင်းခြားမှာတော့ဟောဥဒိစ္စဒုံဘတ်လိုပိုင်းခြားပါတမန်ပါဗျာဟုတ်နော်တမန်ဒုက္ခကိုဘယ်လိုပိုက်ချသည်ပါဆိုပဋိစ္စသုံးပါးကိုဘယ်လိုပိုက်ချသည်ပါကဲခြေနေတော့တိတ်များရှည်သွားပြီနဲ့ခန့်ကြပါပဲအားလေးကိုဆက်ပြောကြအောင်ဆိုလားနော်တမန်ပါဗျာကဲဒီကနေ့တော့အဲ့ဒီလောက်ပဲဒီကိုချိုးကြအောင်ဒါလေးကိုဝတ်တာနဲ့ထိန်းစားပြင်နေဒါလိုသုံးရင်ခေါ်ပြကြဗျာသာဓုသာဓုသာဓုပါဗျာ